ยันนี้ทัดนาโรนี่นัทเอางาอย่างงาเจลีกุนี่ยาดูลาจันลีย์นัทเอาสัตว์คุณนี่ตลาบายชี้ยันนี่เนี่ยเจสุราชินเอกามหาบันดิตะโมกุศยาโรพยาจีอีเตียธานะมันเลยได้เจ้าบรามโยเน่กัมพูชีวา เดซารามะจังได้ตัวจีเวนด้วยสิจะมาบูชนียะนียะธานะไหนกัมพูชาโกสกันด้วยประเด็นตรงนี้ท่านดอมูจิอาโกงด้วยพยามูชิโดตั้งการอเชนตุมยาบ่าวดูอาอุทัยปันเซลีย์ที่อาบวยดอกเชมยาวยีจูดอจาวอพเวนิดกว่า กัมพูชาดูยาดาอปองดูมาสุบังเซียนเจมปาบิโลอาโดธรรมบูชนียะอาคากาละธรรมดานะกุดูเชียมยาพิจารณ์ดูเกลอนดูพากันจีอุโมงค์เคอาฮิซูยุยมิกันจีดอโรเบโกอมูทาบิโรตัดมีมยาพิจารณ์ดูดอดินเชิงดอดินเซิงดอเวนจี กูมีนายกูเอาเล่มมาช่วยมีตาเม่งข้าเอามีตาจะสู้รู้มาลูดามจุลูอัดดอธรรมบูชนียะกาละอาคาธรรมยะนัยเดียร์วันนั้นจะเอาดอมูลาจ้ากงดอยกีตุรอเจมยาอาลูสิฉันตาจิกูยจะมาจิมจีสงสวรรค์นี่บุษณุฮอบยอบยาตามเดชสัตยามยากูนาเลนานายยาบาจี นาเรอได้เลยที่จะบาซีที่เรได้เลยดีบ่าวดีขันดามส่วนยากิโกดูข้ากูเลสซาติเอาจินจันโจกูบวมยาอาทุกนายจะบาซีลุเชื่อว่าเมตตาบุตรเป็นไรบ้างเนาะอารมณ์ตัวเราของบ่าวดูเลยไม่มีรู้ มันไม่มาเลี้ยวมาบ่สาดตอนนี้มาเชื่อตอนสวยลงละเล็กใหญ่ท้าบีดอกยาสีดาเนี่ยบอกว่าดูกันเลยกูอาจจะสิอาต้องฉันให้เอาจูซาจะว่าลูกอาลูลีซาจวนเนี่ยได้ดูมาเนาะแกอาลู คุณตัวเราเนี่ยยาสีทาร์เรบว่ากูบว่าจำบุกูตีจับบุถ้าอุจจินเนี่ยไปมาอธุอเยเบบีรอย้อนนี่วันนี้เอ้าตัวเราเนี่ยดีกูอยากทาร์เรลูบว่าดีตามเมียบว่ามะฮู้ผู้ดูดีอ่ะบาบว่ามะฮู้ผู้เลยตามเมียสุระเอ็งยัดระเนาะมาเทมเชีย มาทูมาจ้าที่ลูกบอกว่ามีอยู่มาหอบผู้พระเจ้าดีสักเอาพี่อันตรายลูกมีหรอกคุณตัวเราเองดูดีอย่างนี้เรื่องลูกบอกว่ากันเลยมาบูรณาการนั้นเนี่ยด้วยมาด้วยเข้าไปแต่ก็บูรณาการเรื่องนี้น่าจะกวนยามยะเข้าไป นาจาเรตยาเรอดีกูก็กางสูจางจูมามันตีไหนเดล่ะใช่ตีไหนยังตัวเราเองดูดีเอริตีทาร์เรได้กางสูดีกูพิวพิ้นในส่วนก็ชิดเดล่ะเอร่าทูจาเรบอกว่าลูกพี่ว่านะเอร่าเฉยมีเปลี่ยนใจจริงเลยมาพี่เต้ ทีนี้ถ้ากัมพูชาอัตวะอุตสิยะปัตมาอุโจงจิตยาบุตรที่เราท่องสอนได้ลงงานจริงอาเช่นจันนาจิตยาโฮมิโดยเช่นนายกษัตริย์ปีสังกามันนี่อารมณ์ตยาทายาพิมพ์ละก็ไม่ได้ด้วยนอกจากนั้นสุดท้ายอุตสิยะตยาโฮมุ บอกเลยเนี่ยนี่เอเดรีลานี่เรื่องยากันนี่สาวพับบีโร่เดียช่าเอริจิมาเบ่มาด้วยเลยอะไรแต่ก็มาจีเดียวกั
Kabiyari, pure. Children looked at a gania, beijing, jubi maro, bedom yam be maro. Agudo loaded Luria, bedo agudo, jubi jam maro. La bido pure. Soro. A changle to cook bogot. Pajalesura, they mahob yidan chiavi. Chiduji mogos yara pjaji so maro mugere. So, connachi, dear. But they are. Eri diali, get us way not. Gangai jury would see ya, oh, give you yama, mama ya ya. He's all connachi, dear, go be a home, some be the challenge. Ero dia gongzing udo. A chain me on pin, look. The look gongzing beam. ကောင်းစဉ်ပါလားအချိန်မိအောင်ပြင်ပါနော်ဒါပါလို့ပြောတာလေဒီခုတော်ကောင်းတို့မှာတန်တရားတစ်လျှောက်လုံးပြုတ်အပ်ခဲ့တဲ့ကောင်းမှုကံဒီမကောင်းမှုကံဒီမရှိဘူးလားကမ္မံကမ္မံကံဒီ တတ္တိတတ္တဝါတို့အဝိပ္ပဇ္ဇတိဖြစ်ပေါ်စေဤကမ္မံတတ္တိဝိပ္ပဇ္ဇတိအခုတို့တော်ကောင်းတို့ရရှိရတဲ့ခန္ဓာအင်ကြီးသည်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဖော်ထုတ်လိုက်တဲ့အခါကျတော့ဒီခန္ဓာတွေဘယ်သူကြောင့်ဖြစ်တယ်လို့မေးရင်ကံကြောင့်ဖြစ်တယ်ဘယ်သူကြောင့်ဖြစ်တယ်ခုနကပဲတို့တော်ကောင်းတို့ဆိုသွားပြီ ยมตะจาสติมะกะทินชาปุเปลี่ยนซีเย็นผันซินอะจองยินจองลุณะมะยาสวาตัตตะวาตุผิดลายะมุมะโหหุญัญภิ่ชุ่ยม่องပြောခဲ့တာမရှိဘူးလားရှိပါရဲ့ဗျာအကယ်လို့ပုဂ္ဂိုလ်တဦးတယောက်ကผันซินတာလို့ဆိုရင် အနည်းနဲ့အများအကျိုးပေးတွေတူနေရမယ်ဖြစ်စဉ်တွေတူနေရမယ်ဟုတ်ပြီနော်အခုတယောက်နဲ့တယောက်တူသလားတူပါဘူးဗျာရုပ်ရည်ချင်းကတူပါဘူးဗျာစိတ်နေစိတ်ထားချင်းကတူပါဘူးဗျာတလုံးများတဲ့လူတွေမဟုတ်ဘူးတတ္တဝါတွေအနန္တအနန္တတတ္တဝါတွေဘယ်နည်းနဲ့မှတယောက်နဲ့တယောက်မတူတာဟာဖန်ဆင်းရှင်တယောက်ထဲတော့ မဖြစ်နိုင်ဟုတ်ပြီနော်အဲ့ဒါကြောင့်ဖန်ဆင်းတာမဟုတ်ဘူးတဲ့ကံကြောင့်ပါလေနံယုတ်နံယုတ်ကြောင့်ကံအခုတို့တော်ကောင်းတို့ဦးဇင်းတို့ရရှိထားတဲ့ခန္ဓာကြီးဟာယုတ်တရားနဲ့နံတရားယုတ်နံနှစ်ပါးအကျယ်ချဲ့လိုက်ရင်ခန္ဓာပါနှစ်ပါးလေအဲရှိတာကယုတ်တရားနဲ့ တကယ်ရှိတာယုတ်နဲ့နံအဲ့ဒါကိုအကျယ်ချဲ့ရင်ခန္ဓာ၅ပါးအဲ့တော့ခန္ဓာ၅ပါးခဏထားအောင်ယုတ်နံလောက်သိရင်တော်ပြီအခုတော်ကောင်းတို့မှာယုတ်ဆိုတဲ့အခုငုတ်တုတ်ထိုင်နေတဲ့ယုတ်တရားရှိမရှိရှိပါပါဘုရားဒါသမုဒိသစ္စာနေရတယ်လို့ပြောရတယ်အတရားအထုတ်နေကြတဲ့ဒီမှာလဲမဟုတ်ဘူးဝိပဿနာတရားစခန်းနေရှိနေတာပဲတရားအထုတ်နေတဲ့ပုဂ္ဂိုလ်တွေပြောတော့ယုတ်ဆိုတာလဲအကောင်ထယ်လားသဘော
on bioya ye. Hori go do tiny rabale. Yo. Tiana jene sigliga. Na. Tiana ni mandiraga. Na. Hobby no? Nani mandiraga. Nani raga. Yo ne. Nane. Eri yo nani. But do you jump the lazo ni maji? Away the abyssia? Think harabesia. When you are not think harasura, can. Think harasura? Kaya. Manoga. A take up you get it? Can. Can jump chill out of bale. Nayo de ya. Hobula? Call me. Erika nima, Uzino, Majamaja, Hoga, Bude. Can sura ba corale. Pehago can corale. May
စေတနာဟံဘိက္ခဝေကမ္မံဝရာမိဘုရားကဒီလိုပြောတယ်ဘိက္ခဝေငါဤจิตတာတိများတို့စေတနာဟံသူတော်ကောင်းတို့တဏ္ဍမရှိတဲ့စေတနာပြုပြင်တိုက်တွန်းစိတ်စော်တတ်တဲ့စေတနာအဲ့ဒီစေတနာကိုကမ္မံကံဟူ၍ဝရာမိငါဘုရားဟောမယ်ဆိုတော့တကယ်တော့ကံဆိုတာဘာလဲလို့မေးရင်စေတနာပဲကံဆိုတာသူတော်ကောင်းတို့မှာပြုပြင်တိုက်တွန်းစိတ်စော်တတ်တဲ့စေတနာရှိမရှိမင်းကငါစေတနာနဲ့ပြောတာကောင်းစေခြင်းလို့ပြောတာရှိဘူးလားသူတော်ဘာကိုပျက်စီးစေလိုတဲ့စေတနာတွေရောအဲသူတော်ဘာကိုကောင်းစားစေခြင်းနဲ့ကိုချစ်တဲ့ခင်တဲ့နှစ်သက်လူတဲ့လူကြတော့ပျက်စီးစေခြင်းသလားကောင်းစားစေခြင်းသလားမချစ်မနှစ်သက်တဲ့လူတွေကြတော့အဲပျက်စီးစေလိုတာလဲစေတနာပဲကောင်းစေခြင်းတာလဲအဲ့တော့စကားကိုကောင်းအောင်ပြောခြင်းနဲ့စိတ်ကလေးရောမရှိဘူးလားအဲကောင်းအောင်ပြောခြင်းတာစေတနာဟုတ်ပြီနော်အဲ့တော့အဲ့ဒီစေတနာကကံတဲ့ဟုတ်ပလားဘာလဲစေတနာကကံအဲ့တော့နောက်ကိုမေးမယ်ကံဆိုတာဘာလဲစေတနာကိုပြောတာအဲ့တော့ဒီမှာဦးဇင်းတို့ပရိသသမုပ္ပါဇဝိုင်းကြီးတောက်ပြောတယ်ကမ္မဘဝမရှိဘူးလားကမ္မဆိုတာစေတနာဟုတ်ပြီနော်ဘဝဆိုတာယက်တိမှုစေတနာပြတ်ထန်းတဲ့ယက်တိမှုပြန်ပြောအဲ့တော့စေတနာအဆင့်တန်းမြင့်ရင်ဘဝအဆင့်တန်းမြင့်မယ်သေချာမသေချာမစေတနာအဆင့်တန်းမြင့်ရင်စေတနာအထက်တန်းကြရင်အဲ့ခုကတော့ငါတို့ဘာလို့ဘောဟာဒီအောက်တန်းကြံ့ညနေရပဲရွာရဲလူတွေမိတ်ဆွေတွေပေါ့လေဓမ္မမိတ်ဆွေသာသနာပြုဘက်တွေသာသနာပြုဘက်ဆိုတာဒီနေ့ဗုဒ္ဓဘာသာကိုသာသနာပြုနေကြတာကိုသူတော်ကောင်းတို့လည်းအခုတရားလာနာတယ်ဆိုတာသာသနာပြုတာပဲတရားလာနာတာဘာလို့လဲခိုးဦးစင်းကဘုသူတရားတွေဟောဖျားတရားတွေဟောမှာဖျားရှင်ဟောကြတဲ့တရားတွေပဲဟောတာပါပဲနော်ဒီထဲမှာပြောမှဆိုမှရှိရင်ဖျားအမမဟုတ်ဘူးသူမင်္ဂလာအမဟုတ်ဘူးလားဖျားတရားကိုဟောတာဒါပေမဲ့ဖျားအာဘော်ကတော့ဖျားရှင်ကိုရောမြတ်ကြီးမှပဲမိမှပဲသူမင်္ဂလာတို့ကိုပိုင်အာဘော်ထည့်လိုက်ရင်အဲ့ဒီတရားမှားခြင်းမှားသွားမှာဟုတ်လားအဲ့တော့ဖျားတရားကမှားမလားဖျားတရားတော့မမှားဘူးမှားရင်သူမင်္ဂလာတာဝန်မယ်ဒီလိုမှတ်ထားတော့ဟုတ်ပလိုက်ဘုရားရှင်ဆိုတာမှားယူထုံးစံမရှိဘူးအဲ့တော့ဘုရားစကားမှားယူထုံးစံယုံသလားဒါဖြင့်ဘုရားတရားကအမှားမပါဘူးတကယ်လို့အမှားပါလာရင်လည်းပြောတဲ့သူမင်္ဂလာအမှားပဲဖြစ်မယ်ဒီလိုမှတ်ထားကျေနပ်သလားအလုံးသဘောပေါက်သလားကောင်းပြီအဲ့တော့အခုသူတော်ကောင်းတို့ဦးဇင်းတို့တို့အနမတကသန္တရာတလျှောက်မှာလှုပ်လာကြတဲ့ကံတွေဒုနဲ့ဒေရှိတာအမားပါနိုင်မပါနိုင်ချုံရင်းချက်တွေရှိမရှိရှိတယ်ကောင်းပြီစေတနာအဆင့်တန်းမြင့်ရင်အခုငါတို့မှာကာလံမပေါက်ဘာမပေါက်ရှင်တော်ဘွတ်တော်ဖုံတော်နေပူတော်ဖုံမိုးရွာတော့ရွှန့်ပွဲဟုတ်ကလားဘေးဆုပ်ဆုပ်နဲ့ဗမာတပြည်လုံးလိုက်ကြည့်ဘေးဆုပ်ဆုပ်နော်သူများနိုင်ငံတွေသွားကြည့်ဖုံမြင်ခြင်းလို့မမြင်ရအောင်သဲမြင်ခြင်းလို့မမြင်ရအောင်ရွှန့်မြင်ခြင်းလို့မမြင်ရအောင်တို့နိုင်ငံကြည့်လိုက်တော့ဘယ်လမ်းသွားလို့မှဖြောင့်တန်းตายရတဲ့လမ်းမတွေ့သေးဩဘာလို့များဒီလိုပေးဆုပ်ဆုပ်ဖြစ်နေပါလဲ။ဟင်?အဲ။မေရွာတဲ့လူတွေခေါ်ပြောတာအဲ့ဒါ။တို့မှာအတိတ်ကပြုခဲ့တဲ့အဝိဇ္ဇာပစ္စယသင်္ခါရသေချာနာထောင်နော်။ဒီတရားရွေးလိုက်တာလည်းအကြောင်းရှိတယ်။စောစောဟောမဲ့တရားကအားလုံးမှားနေလို့ဆိုတဲ့တရားကိုဟောမှာ။ဒါမဲ့အဲ့ဒီဟာကိုမပြောဘဲနဲ့အခုဒကမာကြီးရဲ့မိကွန်းလေးလာတာနဲ့ဘာလို့တရားပြောင်းလိုက်သလဲ
အခုဒီမှာတရားလာနာတဲ့ပုဂ္ဂိုလ်တွေမနေ့ကလေးကဥစဉ်ဇင်းညာလေးလျှောက်ရင်းနဲ့ဇာဖတ်ဖို့နေရာလိုက်ရှာနေတော့တော့ကဒကမကြီးတွေအတင်းလာပြီကတော့ဘယ်လာတော့ဆိုဟုတ်ငါတယောက်ကလာတယ်ငါတယောက်ဟိုဘက်ကတော့ပါသေးတယ်မနေ့အစောကြီးအာယုံမတက်ခင်ကလေးလျှောက်ချလာတာဗျာလမ်းလျှောက်လာတာညနေကားတွေတော့လာမှာတဲ့ဒါပေမဲ့တပည့်တော်တွေကကားစီးလို့မရဘူးကားစီးရင်ကားတောက်တန်နဲ့ဘုန်းကြီးဖူးနိုင်မှာမဟုတ်ဘူး15မိုင်လောက်လမ်းလျှောက်လာတယ်ကြည်ပြီဩသူတို့တရာတရားတွေကောင်းလိုက်တာဘဝအကျိုးပေးကလည်းနှုံနှင်းလိုက်တာမကောင်းတဲ့လမ်းကြီးကိုတဲဒီဖုန်တွေတဲကနေသူတို့လမ်းလျှောက်လာတယ်ကားစီးပြန်တော့လဲမစီးနိုင်ပြန်ဘူးဘာဖြစ်လို့လဲဆိုတော့ဒီကားစီးရတဲ့ဒဏ်ကိုသူတို့မခံနိုင်သူတို့မခံနိုင်ကြဘူးအဲ့ဒါလည်းဘုံကံနေခြင်းတမျိုးပဲဘောဘောမထင်နဲ့နော်ဦးစင်ကအရာရာတိုင်းကိုအကြောင်းနဲ့စီစစ်တယ်ဦးသူမင်္ဂလာကမိုးကုတ်မြို့မှာမွေးတယ်ခမဲတော်ကြီးကညံအမျောမြင့်အဘတန်ကြီးပါတယ်နေရာဒီကျောင်းပိတ်ရဲ့3လကျောင်းပိတ်တိုင်းပိတ်တိုင်းဦးစင်တို့ကိုဟိုး၄တန်း၅တန်း6တန်းသိတတ်တဲ့အရွယ်ရောက်ပြီဆိုကြဲကရင်နေရာဒီတနေရာဒီကိုမြုပ်တမြို့နှုံးဒေသန္တရဘဟုသူရိယသုတရအောင်လိုက်ပို့တစ်တိုင်းမပြက်ကွက်ဘူးဘေးကအဲ့တော့တဝါတော်ဘဟုသုတရစေခြင်းလို့ပို့တာဒါပေမဲ့ဥဒုမင်္ဂလာတို့ကမိုးကုတ်ကနေမနေ့ပြန်မန္တလေးဆင်းမယ်လို့ကားလက်မှဖြတ်ထားတော့ကားလက်မှအတန်ကြားရနဲ့မူးနေပြီကားမူးနေတာကားမူးနေတာနော်ကားလက်မှဖြတ်တာကားနာကိုမကပ်သေးဘူးအဲ့တော့မလင်းမနဲ့လင်းလာထငါသားတို့သွားစို့ဆိုရင်လူကဖြူပါဖြူရောဖြစ်နေပြီအဲ့ဒါကာနာရောက်တာနဲ့ဘာမလို့ရသေးဘူးအမ်းမီဒါလိုမူးခဲ့တာဘုံကံများနေတော့နော်အဲ့တော့ဦးစင်ကားတောက်တယ်လို့ပြောတော့ကိုချင်းစားတယ်အော်ဟုတ်ပါပြီဦးစင်တို့မန်လေးရောက်ရင်လူလေးတွေဖြူပါဖြူရောဖြစ်သွားပြီအဲ့ဒါတရက်လောက်ကတော့မလှုပ်နိုင်တော့အဲ့ဒါဘာဖြစ်လို့လဲဆိုတော့ကိုကံအားနေကိုယ်ခံအားနေရခြင်းအကြောင်းကအတိတ်ကပြုခဲ့တဲ့အကြောင်းမစင်ကြဲခဲ့တဲ့အားလုံးဟာအကြောင်းတရားနဲ့အကြောင်းချင်းအကျိုးကင်းပြီးဖြစ်နေတဲ့တရားမရှိဘူးကိုပြုခဲ့တဲ့အကြောင်းတရားတွေဘုရားရှင်ကစိတ်ဓာတ်နဲ့အရွယ်ရောက်လာတဲ့ခါကျတော့ဟိုသူများတောင်မမှုတာငါဘာလို့မှုရမလဲသူများတောင်သွားနိုင်တာငါဘာလို့မသွားနိုင်ရမလဲအဲ့ဒီတုန်းကလိုသာမူးနေရင်သူမင်္ဂလာတရက်မှတရားဟောနိုင်မှာမဟုတ်ဘူးနေတိုင်းကားပေါ်ကမဆင်းရဘူးဟုတ်ပြီနော်ကောင်းပြီအဲ့တော့မြင်စေခြင်းတာခုတို့မှလက်စင်မီးကြည့်တော့လည်းမရှိဘူးလမ်းကြည့်တော့လည်းမကောင်းဘူးနော်ဘာပြည့်စုံတော့မေးတော့လဲဘာမှမပြည့်စုံဘူးခုဖုန်းကြောင်းတဲ့ဦးစင်တို့လိုက်ကြည့်ရည်တယောက်ကနေမိုးရည်တွေအသေးအတန်ကံကြီးကံငယ်နဲ့စုဆောင်ထားဒါလည်းဆင်းရဲခြင်းတစ်မျိုးပဲပေါ်ပေါ်မဟုတ်ဘူးအဲ့တော့ဒီလိုဖြစ်ရတာဒီဘာကြောင့်လဲလို့မေးရင်စေတနာအောက်တန်းကြားခဲ့လို့သူတစ်ပါးကိုပြည့်စုံအောင်ဖြည့်တင်းပေးလို့တဲ့စေတနာမရှိခဲ့လို့သူတစ်ပါးကိုအစင်တန်းမြင့်မြင့်ဖြစ်စေခြင်းနဲ့စေတနာမျိုးတွေမရှိခဲ့ဘူး။ဦးဇင်းတို့အေယာဝတီတိုင်းနာဂစ်ဖြစ်တော့ကယ်ဆယ်ရေးသွားရင်းနဲ့သွားကြည့်တယ်မြန်မာတွေပေစုပ်စုပ်အိမ်သာတောင်မတက်တတ်တဲ့ဗမာတွေတပုံကြီးရှိသေးတယ်။နော်။ကုရီဆောက်ပေးမယ်ဆိုမဆောက်နဲ့တဲ့။အကျင့်မရှိဘူးတဲ့။သူချင်းကြီးလည်းမဆောက်ပါဘူး။နော်။အဲ့လိုဗမာပြည်သိဟုတ်လာပြီမထင်နဲ့။နော်။အတော်တော်ကိုအောက်တန်းကျကြည်ပြီးသူတို့စင်တန်းမြင့်ပေးခြင်းကားလမ်းမရှိပါမရှိလမ်းတွေလည်းဖောက်ပေးခြင်းစိတ်ရှိတိုင်းလိုရရင်တော့ဗမာပြည်ကိုအပြန်စားဖြစ်သွားပြီဒါပေမဲ့သူမင်္ဂလာလည်းဘုံကံမရှိဘူးနော်ကိုယ်တိုင်လည်းစွမ်းပကမရှိတော့ဒီတိုင်းပဲကြည်နေရအဲ့တော့အခုသတော်ကောင်းတို့ဦးစင်းတို့မှာအတိတ်ကစေတနာနည်းခဲ့လို့စေတနာအောက်တန်းကျခဲ့လို့ဟုတ်ပြီနော်ခုကိုယ်အနေဆင်းရဲပေမဲ့သူများအနေမဆင်းရဲအောင်ဆိုတဲ့စေတနာလေးတွေမွေးကြသမှာဟုတ်ပြီနော်
ကိုအနေအောက်တန်းကြပေမဲ့ငါသားငါသမီးအောက်တန်းမကြရဘူးဆိုတဲ့စေတနာမျိုးတွေမွေးကြစမ်းပါသဘောပေါက်သလားခုဝိုင်းဝန်းပြီးသာသနာအကျိုးဆောင်အဖွဲ့တွေဖွဲ့ကုသိုလ်ရေးတွေလှုပ်ကြဆိုတာတို့ကုသိုလ်နယ်လုံးလုံးကိုခက်အဆက်ဆက်ပျက်စီးလာတာဒီတဲ့လေးနဲ့တဲ့စကလုံးတစ်လုံးပြောခြင်းသေးတယ်ဒါပေမဲ့အဲ့ဒါကိုယ့်အကူပဲပြောလိုက်ကြပလင်ဘောကပြောလို့မဖြစ်လို့ဘေဒုံမဥဆောင်ကောင်းနဲ့မတွေ့ခဲ့ဟုတ်ဘူးနော်တိုင်းသူပြည်သားပေါ်မှာစေတနာအမှန်နဲ့ပြုစုတဲ့ပုဂ္ဂိုလ်တယောက်မှမတွေ့ခဲ့တဲ့အတွက်ဒီနေ့ငါတို့အကုန်ဆင်းရဲအဲ့တော့အဲ့ဒီလိုခေါင်းဆောင်ကောင်းနဲ့ဘာလို့မတွေ့လဲအေးတန်ရာပဲရတာတန်ရာပဲခင်ဗျားတို့ကျုပ်တို့စေတနာအောက်တန်းကြတော့အောက်တန်းကြသူတွေနဲ့ပဲတွေ့ရရှင်းလားကဲအဲ့ဒါပြင်လို့မရဘူးလားရမ်းရမနေနဲ့နော်ရမ်းရမနေနဲ့နော်ဘယ်သူပြင်ရမှာဘယ်သူပြင်ရမှာတော့ဘယ်သူကိုယ်တိုင်လောက်ရမှာ၄တဲ့သူတို့ကလက်ညှိုးထိုးပြီးအပြစ်လိုက်ရှာနေရမှာလားကိုယ်လိုအပ်ချက်ကိုဖြည့်ရမှာလားညရွာသူရွာသားတွေပြောတာအဲ့ဒါဘယ်သူတွေမှနေတာဘယ်သူတွေကလိုအပ်နေတာဘယ်သူတွေမကောင်းမှုပြောမနေပါနဲ့အဲ့ဒီမကောင်းတာတွေကိုကိုယ်တန်တန်မှမရှိအောင်ကိုကိုယ်တိုင်ကကောင်းတဲ့လူဖြစ်အောင်အရင်ကြိုးစားဟုတ်မလားကိုကိုယ်တိုင်ကရှေ့ဆောင်လမ်းပြနဲ့နောက်သားစဉ်မြေးဆက်ကိုခေါ်တယ်လို့အကျင့်ရုပ်တွေသူတို့စီပါမသွားစေနဲ့ငါသားသမီးလက်ထက်ကြရင်ဒီအကျင့်ဆိုးတွေမပါစေရဘူးကွရှင်းသလားငါတို့မြေးမြစ်လက်ထက်ကြရင်ခေါ်တယ်လို့အကျင့်ဆိုးမျိုးတွေငါတို့ဘမပြီမှာမရှိရဘူးကွသဘောပေါက်လားဒီနေ့တရားကောင်းစင်ပါတော့အချိန်မီပြင်ပါမေ့တော့မမေ့နဲ့တော့ကျုပ်ကပြောပြီးမေ့တတ်တယ်မေ့မေ့ပြောပြောပဲသဘောပါဩသဘောပါဩသဘောပါလားအဲ့လိုအကြောင်းမကောင်းရင်အကျိုးမကောင်းဆိုတော့ကောင်းတာနဲ့ဘယ်တော့မှမတွေ့တခုခုတော့လွတ်နေတာပဲအကြောင်းမကောင်းလို့အဲ့တော့ဘယ်သူနဲ့မှမဆိုင်ပါဘူးဆက်ဆရာကြီးနဲ့မဆိုင်ဘူးသူ့မင်္ဂလာနဲ့ပဲဆိုင်တယ်နော်ကဲအဲ့တော့ကြည်ကံအကြောင်းလေးတွေနားလည်အောင်ဦးဇင်းတို့ပြောပြမယ်ပြင်လို့ရတယ်ဆိုတာလေးလည်းသိအောင်ပြောမယ်ဟုတ်ပြီနော်အဲ့တော့သူတော်ကောင်းတို့မှာစေတနာဆိုတဲ့စိတ်ကလေးတစ်စိတ်တစ်စိတ်ပေါ်တိုင်းစေတနာဆိုတာဟောဒီမှာကြည်ခန္ဓာဘယ်နှပါးရှိလဲ၅ပါးမှာရူပခန္ဓာဝေဒနာခန္ဓာသိညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးအဲ့ဒီထဲမှာဟောဒီသင်္ခါရခန္ဓာဆိုတာစေတနာစေတနာဆိုတာတခြားလာလာခန္ဓာထဲမှာရှိတာဒါပြောချင်တာအဲ့တော့ဝိညာဉ်နဲ့ခန္ဓာဆိုတာစိတ်ဝေဒနာသိညာသင်္ခါရဆိုတာစေတသိက်စေတသိက်ဆိုတာစိတ်ကိုပံ့ပိုးရတဲ့တရားတွေအဲ့တော့စိတ်တစ်ခုဖြစ်တိုင်းဖြစ်တိုင်းမှာဟောဒီစေတသိက်၃ပါးကတွဲရဲ့ပါပြီးသားအဲ့တော့စေတနာလို့ပြောရင်လဲစိတ်သိတာစိတ်လို့ပြောရင်လဲစေတနာပါတယ်လို့သိတာအားလုံးနားလည်သလားခင်ဗျားတို့နားမလည်မှလဲစိုးရသေးတာဥဒုမေင်္ဂလာမတက်လို့မဟုတ်ဘူးတက်တဲ့လောက်ပြောမသိအလကားပဲဖရာတရားတော်ကိုအချင်းကြီးမဖြစ်စေခြင်းလို့ခင်ဗျားတို့အလုံးသိနိုင်တဲ့ level ကနေဟောရတယ်အဆင့်ကနေဟောရတယ်ဟုတ်ပြီနော်စိတ်တစိတ်ဖြစ်လိုက်တိုင်းမှာတန်တိတနာတပတိဆိုင်ဝုတ်တော်ဇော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 ဆိုပြီးတော့စိတ်တစိတ်ဖြစ်တိုင်းဇော9ကြိမ်ဇောတယ်ဇောဘယ်နှကြိမ်အဲ့ဒီစိတ်မှာဘယ်သူပါပြီးသားလဲစေတနာခင်ဗျားတို့ကြိုးလို့နားလည်ရမှာဒီနေ့စေတနာတစ်လုံးနဲ့နားလည်လိုက်စိတ်လို့ပြောရင်စေတနာစေတနာလို့ပြောရင်ဟုတ်ပြီနော်အဲ့တော့စိတ်ကလေးမျက်စိနဲ့အစင်းနဲ့တိုက်ဗာစိတ်ပေါ်အဲဒါတော့ခင်ဗျားတို့အကုန်လုံးသိတယ်နော်မြင်စိတ်ကလေးဟဲ့ဆိုရင်လဲဇောဘဏ္ဍကြိမ်လဲအဲ့ဒီမြင်စိတ်ထဲမှာဘောစေတနာမပါဘူးလားအားလုံးဒီလိုမှတ်ထားအဲ့ဒီစေတနာလေးကကံဟုတ်ပြီနော်ပြောကျင်တဲ့စေတနာနဲ့ပြောလိုက်တယ်ဝစီကံကြံကျင်တဲ့စေတနာနဲ့ကြံလိုက်တယ်မနောကံရိုက်ချင်တဲ့စေတနာနဲ့ရိုက်လိုက်တယ်ကာယကံကဲဒါတော့ဆိုသဘောပေါက်ပြီအဲ့တော့စေတနာလေးနဲ့ပြူတိုင်းပြူတိုင်းမှာဇောဘဏ္ဍကြိမ်
ခொနှစ်ချိန်မှတ်ထားအဲ့တော့အဲ့ဒီဇောခொနှစ်ချိန်မှာပထမအဦးဆုံးဖြစ်တဲ့ဇောဒီဇောကအာသီသီးတဲ့စိတ်ထဲမှာစဖြစ်ခါစားကလေးကိုဗျဟုတ်ပြီနော်အဲ့တော့ပထမမျက်စိနဲ့ဆင်းတဲ့တိုက်ဗာစိတ်ပေါ့ပထမမြင်မြင်ချင်းတော့ဘသူရဲ့ဘဝမကွဲသေးဘူးဟင်တေချာစူးတိုက်ကြည့်တော့အော်ဘသူပဲအဲ့ဒီနောက်ကမှဩအသားဖြူးလာတယ်နော်ညိုသွားတယ်နော်ဥသူမင်္ဂလာကြည့်တော့အပြင်းမပိုချောတယ်ကိုကကိုတော့တခါတလေလှုပ်အောင်ပါပေါ့နော်ဟုတ်ကလားဗီဒီယိုထဲနဲ့အပြင်းနဲ့ဘယ်ကပိုချောပြောပြောပြောမပြောရင်မဟုတ်အဲ့ဒါဗီဒီယိုထဲနဲ့အပြင်းဘယ်ဟာပိုငယ်တော့တိတ်မပြောနဲ့တိတ်မပြောနဲ့ပြောရင်ဟိုက်ကောင်တဲ့ဒီမီးတွေထတ်တိုးမှာနော်ဒီမီးတွေထတ်တိုးရင်ကျုပ်ကင်မီးသားဖြစ်သွားလိမ့်မယ်နော်တခါမကောင်းဘူးပြောတိုင်းတခါမီးတိုးနေတာမီးသာတိုးသွားတာရုပ်ကမပြောင်းဘူးကောင်းပြီဒါပြောစီပြောချင်တာလေးကမြင်မြင်ချင်းချက်ချင်းအာယုံဖန်းတဲ့အခါမှာမထင်ရှားသေးဘူးမထင်ရှားတော့ပထမဇောကအားအငယ်ဆုံးဟုတ်ပြီနော်အဲ့ဒီကနေဇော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 ဆိုပြီးတော့အလယ်မှာအလယ်ဇော၅ချက်လာဘာလာလဲအဲအလယ်ဇော၅ချက်ပြီးတော့နောက်ဆုံးတတ်တမဇောဆုံးပြချက်ချလိုက်ဇောဘယ်နှချိန်တော့ခொနှချိန်ပထမဇောရယ်တတ်တမဇောရယ်အလယ်ဇော၅ချက်ရယ်၅နဲ့နဲ့နဲ့ပေါင်းခொနှစ်အဲ့ဒါကိုဘာခေါ်လဲဇောခொနှချိန်အဲ့ဒါဘယ်ချိန်ဖြစ်တာလဲစိတ်တစ်စိတ်ဖြစ်တိုင်းမြင်တာတော့ဥပမာပေါ့ဗျာเนาะမြင်စိတ်လဲခொနှစ်ကြိမ်ပဲကြားစိတ်ကောနံစိတ်ကောစားစိတ်ကောရားတဲ့နားတဲ့စိတ်ကောအလုံးမမိတော့เนาะစိတ်တစ်စိတ်ဖြစ်တိုင်းဇောဘယ်နှကြိမ်စောလဲအောက်ပြီပထမဇောသည်အာကြီးသလားအာနည်းသလားဒါဖြင့်အာအကောင်းဆုံးကဘယ်ဇောဖြစ်မလဲတတ္တမဇောတော့ထင်နေချင်ချင်ဖြစ်သွားပြီဩညိုးလာတယ်ဆိုတော့ तू ကပြောတာရှင်းလားအော်ဘယ်သူပဲဘယ်ဝပဲလို့ဆိုတော့ခွဲလိုက်တာကအလေသော၅ချက်ဂျင်းနကလာဒီတော့ကြည်ရင်ကြည်ရင်ပိုးပိုးထင်ရှားလာတယ်ဟုတ်ပြီနော်ဗါလဲနားထောင်ရင်နားထောင်ရင်နဲ့ပိုးထင်ရှားပထမအတန်တန်ရှားလိုက်တယ်အော်ဒါဘယ်သူအတန်ပဲဟုတ်ပြီနော်အဲ့ဒါပြီးတော့မှအော်ဘာပြောနေတာရှင်းလားအဲ့အတန်လေးကြားလိုက်တာပထမဇောဘုသူတန်ပဲလို့ပြောလိုက်တာကအလယ်ဇော၅ချက်ဟာဒါဘာပြောနေတာပဲဆိုတော့ကဲဒါဖြင့်ဇောဘယ်နှကြိမ်ဇောလဲခொနှစ်ကြိမ်ယူဆုံးပထမဇောကအာကြီးသလားအာနည်းသလားဟုတ်ပြီအာအကောင်းဆုံးကတတ်တမဇောကောင်းပြီဇောစိတ်တွေသည်ဒဇောထက်ဒဇောရင့်ရင့်လာတယ်လို့ဒီလိုမှတ်တာအားလုံးအဲ့ဒီတိနားလဲပြီလားနာမလဲမှာလဲအမ်တန်ဆိုးရင်တရားဟောရပြီနားမလဲပဲပြန်သွားမှာအမ်တန်ဆိုးရင်ဟုတ်ပြီနော်အခုပြောသလောက်ရှင်းသလားအဲ့တော့စိတ်တစိတ်ဖြစ်တိုင်းဇောခုနှစ်ချိန်ဇောတယ်အဲ့ဒီဇောမှာပထမဇောသည်ဟုတ်ပြီအာအကောင်းဆုံးသည်တဇောပြီးဇောရင့်ကျက်လာတယ်အာကောင်းလာတယ်ကဲဒီလောက်အားလုံးမှတ်မိပြီနော်โอเคအဲ့တော့အဲ့ဒီဇောတွေကတတော်ကောင်းတို့ကိုအကျိုးပေးမဲ့ကံတွေဟုတ်ပြီလားစိတ်တသိမ့်မှာဇောဘယ်နှချိန်ပါလဲအဲ့ဒီခொနှစ်ချိန်ကအကျိုးပေးမှာဟိုးရှိကသံတိရဏသံပတိဆိုင်အာယုံကိုလက်ခံတယ်ဖြတ်တောက်တယ်ဘာညာမို့လို့ဒါတွေရှင်းနေကြတယ်အဲ့ဒီဟာတွေကအကျိုးမပေးဘူးအကျိုးပေးမှာကဇောခொနှစ်ချိန်ပြန်ပြောအကျိုးပေးမှာကမပြင်းနဲ့မပြင်းနဲ့ပြန်ပြောအဲခင်ဗျားတို့ကျို့တို့ကိုအကျိုးပေးမှာကဇောခုနှစ်ချိန်ပဲချိန်ဖြစ်လဲစိတ်တစိတ်ဖြစ်တိုင်းပြစ်တိုင်းဇောခုနှစ်ချိန်ဒီတိုင်းမှာသာစိတ်တစိတ်ဖြစ်တိုင်းဖြစ်တိုင်းအဲ့တော့ကာယသင်စေတနာကိုဖြင့်ပြုအပ်တဲ့စေတနာမှာလဲဇောဘယ်နှစ်ချိန်နှုတ်ဖြင့်ပြုအပ်တဲ့စေတနာမှာလဲဟောင်းပြီးစိတ်ဖြင့်ပြုအပ်တဲ့စေတနာမှာလဲအဲ့ဒီစေတနာတွေကဘာလို့မှာတော့အကျိုးပေးမှာရှင်းသလားကောင်းပြီအဲ့ဒီမှာပထမဇောဆိုတဲ့ဇောက
ဒိဋ္ဌဓမ္မဝေရဏိယကံဒါသာလို့ပြောတာမြန်မာလို့ပြောရင်ယခုချက်ချင်းအကျိုးပေးမဲ့ကံပြောအဲ့ဒါပဲသောလို့ပထမသောသည်အာအကောင်းဆုံးလားအာအနည်းဆုံးလားအာအနည်းဆုံးကံကအခုကျိုးပေးမှာ9ရက်9လ9နှစ်အတွင်းပြန်ပြောကံပြုတ်ပြီးတဲ့အချိန်ကနေစပြီးတော့9ရက်အတွင်းမြန်မြန်သူ့ထက်နည်းနည်းနောက်ကျရင်9လသူ့ထက်နည်းနည်းနောက်ကျသွားရင်9နှစ်ဒါအာနာကုံမဲ့သူဂိတ်ဆုံး9နှစ်အတွင်းမှာဒီဇောကအကျိုးမပေးရင် तू ကအဟောတိကံဖြစ်သွားတယ်ခုနကကမိုင်းရမေးတယ်ကံတွေကပျောက်ကုန်မလားဘယ်အချိန်ကျိုးမပါတော့ဘယ်လိုပျောက်တာတော့နဲ့လာမေးတယ်တဲ့ကျုပ်လည်းမမြင်လိုက်ပါဘူးဘုသူမနော်အဲ့တော့သူမေးလိုက်တဲ့မေးခွန်းနဲ့ဒါအကုန်တရားမနာရဘူးလားအဲအဲ့ဒီကမကြီးကတရားဓမ္မဒါနအလှူရှင်ကသူမအစ်စ်ကိုအောင်လင်းတို့ကမစစ်ဘူးသဘောပေါက်သလားရှင်းရောရှင်းသလားအဲအဲ့လိုတရားတောင်းတဲ့လူတရားဟောပါကိုအောင်လင်းတို့မစစ်ဘူးဆိုတာသဘောပြောတာပါငွေချင်းမို့လို့နိုင်လို့ပြောတာနော်တကယ်တော့သူတို့ကဒီကမ်းပြူရွာဒီနယ်ဒေသကိုတရားဟောပေးဖို့အချင်းချင်းတောင်းပါမိအနာအနေကပ်ပြီးတပုတ်ပတ်တော့နားပူလို့ရောက်လာကဲအဲ့တော့အာအနေဆုံးကံလေးကပဲဒီဘဝမှာအကျိုးပေးမှာဟုတ်ပြီနော်ခုနှစ်နှစ်ဆိုရင်သူ့အရှိန်ကုန်သွားပြီသူ့အကျိုးမပေးနိုင်တော့ဟောဒီကသူတတိကုန်သွားပြီအဲ့တော့အဲ့ဒီကနေအသင်းသင်းမြင့်သွားလိုက်တာဘယ်ဇောကအာအကြီးဆုံးလဲအဲတတမဇောက तू ကဒီဘဝမှာ तू အလုပ်ဘာမှမရှိဘူးအကျိုးမပေးဘူးသူကဘယ်အချိန်ပြိုးပေးမလဲဆိုတော့ဒုတိယဘဝဒီဘဝကသေနောက်ဘဝမှာအကျိုးပေးမယ်ရှင်းသလားကဲဒါဖြင့်နောက်ဘဝမှာအကျိုးပေးမယ်ဇောကဘယ်ဇောတော့သတ္တမဇောရှင်းသလားဥပပစ္စဝေဒနိယကံတဲ့ तू ကနောက်မှာအကျိုးပေးမှာရှင်းသလားနောက်ဘဝမှာအကျိုးပေးမှာဒါဖြင့်နောက်ဘဝဆိုတာထက် तू ကအားလုံးခြုံပြီးပြောရအောင်သတ္တမဇောတိဒုတိယဘဝမှာအကျိုးပေးမယ်ဘယ်လိုအကျိုးပေးမလဲအလုံးမမြည်လားပထမဇောကယခုချက်ချင်း9ရက်ဒါအာနာကုံနော်9နှစ်အတွင်းကျိုးမပေးရင်အဟောတိကံသူ့ထပ်မစောင့်နဲ့တော့မလာတော့ရှင်းရလားအဲ့တော့ပထမဇောအကျိုးပေးချိန်မတန်လိုက်တော့ဘသူအလဲကြတော့သတ္တမဇောသတ္တမဇောသည်ဒုတိယဘဝမှာအကျိုးပေးမယ်ဟဲအဲ့ဒီကံတွေရတဲ့အခုခမရတို့ဒီတနေ့ဒီတသက်ဒီတသက်လှုပ်ထားတဲ့ကံတွေရေတွက်လို့ရသလားကာယကံဝစီကံမနောကံကဲဒီနေ့တည့်ရက်ထဲမှာကြည့်ရအောင်ဒီနေ့တည့်ရက်ခမရတို့ကာယကံဘောင်းဘယ်လောက်လှုပ်ခဲ့ဝစီကံဘောင်းမနောကံဘောင်းအော်သိကြလုံးလို့ပါမနေ့ကနေဆိုတော့ဟုတ်တာပေါ့ဟောဒီကြောင်းဝင်းနဲ့ရောက်ပြီးမှခင်ဗျားတို့စကားပဲနှလုံးပြောပြီးတုံးပြောတာဟောဗျာကဲကဲကဲဒါပြင်ဝေးလို့နဲ့အခုတရားစဟောပြီးတဲ့တို့အမေးဖြေပဲနှလုံးရှိသွားပြီကဲနေရကံနေမဟုတ်ဘူးလှုပ်ထားတာဟုတ်ပြီနော်အဲ့ဒီကံနေရဒုတိယဘဝမှာအကျိုးပေးဖို့အရေးမှာသူ့အလက်ကို့အလက်အလူအရေးအပြိုင်ဆိုင်ဟုတ်ပြီနော်အဲ့တော့ဘဝအသက်သားအတူတူလေးခုခင်ဗျားတို့ကအသက်ငယ်ငယ်လေးနဲ့20သေးတဲ့လူနဲ့30သေးတဲ့လူနဲ့40သေးတဲ့လူနဲ့ဆိုတော့အကံတည်းကလှုပ်ထတာဒုနဲ့တည်းဆိုတော့အကျိုးပေးခြင်းမရလိုက်မရလိုက်လို့ဒုတိယဘဝမှာအကျိုးမပေးရရင် तू ကလည်းအဟောတိကခိုးဘက်ဆက်မလိုက်ရှင်းလားအလုံးမမိပြီနော်နောက်ထပ်ဘယ်ဇောတွေကြံသေးလဲအလေသော၅ချက်ကြတော့အပရာအပရိယဝေရဏိယကံတဲ့သူကတတ္တိယဘဝကနေနိဗ္ဗာန်မရောက်မချင်းစိတ်ရှည်လက်ရှည်စောင့်ပြီးအကျိုးပေးပျောက်မသွားဘူးမပူနဲ့ရှင်းလားဒါပြင်ပြုထားတဲ့ကံတွေကလေလိုပြလိုလွင့်မှလားအကျိုးပေးမှလားအကျိုးပေးပါသို့တော့သူ့တတ္တိနဲ့သူသူ့အချိန်နဲ့သူပထမဆုံးကဘယ်အချိန်ယခုချက်ချင်းမမီသလား
အမလေးမလေးမလေးငါတို့အဲ့ဒါလိုအသားကြားရရင်လေပလိန်မော်ကတရားဟောတယ်လူကအတော်ဝမ်းမြောက်ရတာကိုတင်တာမှာတတ်မှာတတ်ရလားနော်အကျိုးမရှိဘဲနဲ့လဲကျိုးတော့မတင်ခြင်းဘာဖြစ်လို့ဆိုတော့ဒီစကားပြောဖို့ဖခင်ကကြင့်ခဲ့တာဟောဒီဇောခုနှစ်ကြိမ်လေးပြောဖို့သူမင်္ဂလာတာအခုအလွယ်တကူချပြောနေသောပါလားအခုဖះဒီစကားပြောဖို့လေးသင်ချင်တဲ့ကမ္ဘာသတိအာနာတယ်ဗျာသူနော်ခင်ဗျားတို့မလိုက်နာမမှတ်သားပဲနဲ့ကျုပ်ကမပြောချင်ဘူးဖះရှင်ကိုရောင်မြတ်ကြီးလေးစားလွန်းလို့တရားတော်ကိုလေးစားလွန်းလို့ဟမ်စောစောအားလုံးမှားနေလို့ဆိုတဲ့တရားအဲ့ဒါပြောမလို့တရားဟောတဲ့လူကမလေးမစားဟောမယ်ဆိုရင်နော်တရားကိုလည်းမယုံမသိပြုရကြဖះကိုလည်းအဲ့ဒါစော်ကားနေတယ်အတူတူပဲရှင်းသလားဒါမှမဟုတ်အခုတရားနာနေရစသင်ပေးထားတယ်အခုတရားကိုဘယ်လိုနာမလဲတရားကိုဘယ်လိုနာမလဲလှုပ်လှုပ်လှုပ်ထုံပေးပေးလေးကံကံနေမလို့နဲ့သင်ထားတာတောင်းစီအောင်သင်ထားတာတရားဘယ်လိုနာမလဲတရားအထုတ်ရင်တရားသိအောင်အထုတ်ရှင်းသလားခုဦးစင်းရလေတရားဟောတယ်ဘာအတွက်ဟောလို့တရားသိဖို့ပဲဒီတခုလည်းဟောတာကျန်တာချုံးနဲ့မဆိုင်ရှင်းသလားနဝကမ္မတွေနမကမ္မတွေလာမပြောအဲ့ငါနဲ့မဆိုင်သောပေါ့လားခုရန်ကုန်မှာတောင်းကြပါမြို့နယ်တရားပွဲပေးထားတော့အဲ့ကလေးတွေကဆေးပရိသေပင်စိုက်ကြမယ်အဲ့တရားပွဲမှာဦးစင်းရဲ့ကျမ်းမာရေးဖောင်ဒေးရှင်းအတွက်တို့လိုအပ်တာလှူမယ်နေ့စဉ်လူရမ်းနိုင်အောင်အဖွဲ့အစည်းလေးဖွဲ့ပြီးတော့အဲ့တရားပွဲလုပ်မယ်လို့သူတို့ကစီစဉ်တယ်စီစဉ်ပြီးဆိုင်းဖို့တွေချိန်ကြတယ်ဇေရဝုဒ္ဓမင်္ဂလာတရားပွဲသူမင်္ဂလာဖောင်ဒေးရှင်းဆေးအလူတော်ဆိုပြီးချိန်လိုက်တယ်အဲ့ဒါဒီနေ့တရားတယောက်ကမက်ဆေ့ပို့လာတယ်ဘုန်းကြီးတဲ့အဲ့ဒီစာရင်ဖတ်ရတာဘုန်းကြီးကဖောင်ဒေးရှင်းအတွက်တရားမဟုတ်ဘူးလဲပြောတယ်အခုကဖောင်ဒေးရှင်းတရားပွဲဖြစ်နေပြီတဲ့ဟေးအဲ့ဒါလိုဖြစ်နေလားဖြစ်တယ်တဲ့ဘယ်လိုရေးထားလို့ပြောစမ်းကွာသူမင်္ဂလာဖောင်ဒေးရှင်းဆေးလူတော်တရားပွဲလို့ရေးထားတယ်အဲ့ဒီဆိုင်ဖို့တွေအကုန်သွားဖျဲကြည့်ပါလို့ဆုံးချင်ငါပုံမှာဆုတ်ဖျက်ပလိုက်တယ်ဘယ်ဖောင်ဒေးရှင်းအတွက်မှတရားမဟုတ်ဘူးလို့ရှင်းလားငါတရားကိုတရားအတွက်ပဲဟောမယ်မထနောင်နောင်လာနောက်သားများအတွက်လည်းဦးဇင်းတို့စံပြဖြစ်စေခြင်းပရိဒါလုပ်ငန်းတွေလုပ်တာပဲခင်ဗျားတို့လူလို့လုပ်တာနော်အခုထောက်ပံ့နေတယ်ဒီနေ့မလူဘူးလားဒီနေ့မဖတ်နိုင်မဖတ်နိုင်ငါဂရိပေးပြီးအာမကန်စာချုပ်ချုပ်ထားတာတခုမှမရှိဘူးမရှိဘူးကွာမပေးနိုင်တော့ဘူးတွားပြီးဘာမှကြောင်းကြမနေဘူးကျုပ်မှကြောင်းကြမရှိဘူးဘောပေါက်လားတရားကိုတရားအတွက်ပဲလိုက်ဟောတယ်အဲ့ဒီနဝကံမတွေငါနဲ့မဆိုင်ဘူးရှင်းလားခုအားလုံးကုသိုလ်ဖြစ်ခွင့်ကိုဦးဇင်းတို့မန္တလေးမှာတရားစာဟောခဲ့ကဒကာဓမ္မတွေတောင်းပန်လို့ရှင်ဖျားငါဓမ္မပူဇော်အလူမခံတဲ့ပွဲတွေပဲငါဟောခြင်းတယ်ကွာတရားကိုတရားသက်သက်ပဲဟောခြင်းငါစိတ်ထဲလိပ်ပြာမတတ်ဘူးလို့ငါဒါတွေအတွက်အာယုံမပြုတ်ခြင်းဘူးမလုပ်ပါနဲ့ဗျာတပည့်တော်တို့မှလည်းဒါလေးကုသိုလ်ဖြစ်ခွင့်ရှိတာလူဒန်းခွင့်ကလေးတော့မပိတ်ပင်ပါနဲ့လူဒန်းခွင့်မပိတ်ပင်ပါနဲ့ဆိုတဲ့စကားကြောင့်ကြောက်သွားတယ်ကိုကလည်းသူများဒါနဖြစ်ခွင့်ကိုပိတ်မှပိတ်ရရောက်မှဆိုလို့ဒါမျက်စိမှိတ်ပြီးတော့လက်ခံပေးနေတာဒါပေမဲ့ကျုပ်လက်ဖျားနဲ့မထိပါဘူးရှင်းလားအားလုံးကိုရဲရင်ပြတ်သားတဲ့ဗုဒ္ဓရဲ့အဆုံးမအောက်မှာယက်တည်နေတဲ့ပုံကိုယ်လေးကြီးပဲဖြစ်စေခြင်းသဘောပေါက်သလားတရားကိုယုံယုံကြည်ကြည်ကျင့်ကြသမ်းပါယုံယုံကြည်ကြည်အားထုတ်ကြသမ်းပါဒီနေ့ကိုယ့်ကိုယ်ကိုဦးဇင်းတို့သစ္စာဆိုရဲတယ်ပလင်မော်စတဲ့နေစတဲ့တဲ့အချိန်ကလေးကခုချိန်ထိအဲ့ဒီနဝကံမရလုံမှုနဲ့ဘယ်တရားတစ်ပုဒ်မှမဟောဘူးသေးဘူးရှင်းလားသဘောပေါက်သလားအဲ့ဒါပဲစေတနာမှန်မှာเนาะအတိတ်ကစေတနာမမှန်ခဲ့လို့အခုလို့ဆိုးွားယုတ်မာတဲ့လောကကြီးထဲမှာလူလာဖြစ်တယ်ကျင်းသလားသဘောပေါက်သလားအဲ့တော့ဘသူကိုယ်တိုင်ပြင်ကြမှာဟုတ်ပြီအဲ့တော့ဇောဘဏ္ဍချင်းရှိလဲဗရမဇောသည်ဒိဋ္ဌာဓမ္မဝေဒနိယကခொနည်းရဲ့
အားလုံးမမိတယ်နော်ခုနှစ်မှအကျိုးမပေးနိုင်ရင်သူတတ်တိကုံသွားပြီအစွမ်းရှိသလောက်ပဲအကျိုးပေးမှာဟုတ်ပလားအဲ့ဒီပထမဆုံးအကျိုးပေးချိန်မရလိုက်ဘူးဆိုရင်ဘယ်သူအလဲကြသတ္တမဇောသတ္တမဇောကဒုတိယဘဝဟာဒုတိယဘဝမှာလဲလှုပ်ထားတဲ့ကံတွေကများလွန်းလို့သူ့အလဲမရောက်ဘူးဆိုရင်အဟောတိကံသူပြီးသွားပြီဒါကြောင့်အခုသူတော်ကောင်းတို့စိတ်ကောင်းစေတနာကောင်းလေးတွေမွေးကောင်းတဲ့အလုပ်တွေလုပ်ကြပါလို့ပြောတာကအတိတ်ကတို့လုပ်ခဲ့တာကုသိုလ်လည်းရှိတယ်အကုသိုလ်လည်းရှိတယ်အဲ့ဒီမှာအကျိုးပေးဖို့အပြိုင်ဆိုင်အားယူနေတာယရနာရှိရာမှာအေးအမိုက်ရှိရင်အမိုက်ခွေးရှိပဲလာမှာပေါ့မရှိရအမိုက်လောက်ပြောမနေသမှာနဲ့ဟမ်အမိုက်ရှိရှုပ်ရှုပ်ဆိုခွေးကပြောင်ပြောင်တော့မယူဘူးဗျသဘောပါသလားအမိုက်ရှိရခွေးရှိရောက်ကျင်းနာသလားခုခမရတို့မှာစိတ်ဆိုးစိတ်ယုတ်စိတ်ပုတ်တင်နဲ့အလုံးလုံးတွေကြရင်မကောင်းတဲ့ကံတွေကြီးလာနေမှာဒီနေ့အထိကပြူလာမကောင်းသေးတာဒါပဲရှင်းရောကွာကျင်းနာသလားငါတယောက်ရောရင်ငါတယောက်ပြောမှာပဲဟမ်ဒီတဲ့စက်ထင်းရောမပါဘူးလားဘာလဲသူတို့လည်းမကောင်းသေးဘူးကျင်းနာသလားတို့တော့ကပြူနဲ့စက်ထင်းနဲ့ထင်းမနေပါနဲ့တပြည်လုံးမကောင်းတာအဲ့တော့ရပြည်လုံးကိုစိတ်ပုတ်တွေရှိလို့ရှင်းလားသူပြောတာရှင်းလားဒါလည်းဟိုမှာရွာတရွာတကတရားကလာပြောသွားဘုန်းကြီးတရားကိုတပြည့်တော့နေတိုင်းဖွင့်တာတဲ့နားမညီသေးဘူးလားလို့သူကမေးတယ်နော်ဒီလောက်អော်ဟစ်နေတဲ့ကိုတော့မညီသေးပါဘူးဗျာတဲ့အေးမညီသေးရင်မညီအောင်တနေ့တကွေလောက်ပဲနားကြတော့ကြနေနားညီသွားလိမ့်မယ်နော်တရားမနာပြစ်မှာစိုးလို့ပြောတာပါအဲ့ဒါစီဒီကိုရဲထဲ့ပြောပြစမ်းပါဗျာရှင်ဖះကပြူရွာလောက်ဟောနေတာမဟုတ်ဘူးဒါတပြည်လုံးအတွက်ပြောနေတာစီဒီနာမပိသအားလုံးအတွက်ပြောနေတာလို့ဒီလိုလေးထဲ့ပြောပြစမ်းပါတဲ့ဆိုတော့သူလာလျှောက်တာနဲ့အခုပြောလိုက်တာပြောပြီးသားဖြစ်သွားပြီပေါ့နော်ဒီလိုရည်ရွယ်ချက်နဲ့ဟောစားပါဦးဇင်းတို့ကလည်းကင်မရာကြီးရှေ့ချထားကြတဲ့ကရင်ဒီရှေ့ကလူလောက်ကြည့်ပြောနေတာမဟုတ်ဘူးတပြည်လုံးတစ်ကဘာလုံးကိုလှမ်းပြောနေကျင်းရတယ်နော်အဲ့တော့အခုမတတ်မရမသာမရနော်ဒါပေမဲ့မြန်မာပြည်ရဲ့အကျင့်ကိုညနေရပဲလူငယ်တွေပြောပြတို့တောရွာသူရွာသားအကျင့်ကအပြင်းမန်းကကြည့်ရင်တော့ရိုးတယ်လို့ပြောမှာမန်းတော့ရိုးတာမဟုတ်ဘူးအလားလဲလန်းချောင်းကြီးစောင်းနေစောင်းတဲ့အတိုင်းမောင်းဟက်ကလေးအိနာစောင်းနေတယ်တော့ကြည့်မောင်းသွားတယ်ဘယ်တော့မှမပြင်းဘူးစောင်းရက်ပဲရှင်းလားအဲ့နဲ့ကျုပ်ကမြန်မာလူမျိုးတွေဟိုအထက်ရှမ်းပြည်မှာဝါသွားဆိုတော့သုံးကန်လန်းကတစ်ခက်တွေဖုံးနေလို့အချိန်ပြည့်သင်္ကန်းတွေရွှဲ့နေနေတယ်သွန်းသွားခိုင်းအဲ့ဒါနဲ့ဓာတ်တစ်ချောင်းခိုင်းအကုန်လိုက်ရှင်းအဲ့ဒီရှမ်းနေလက်ထဲမှာဓာတ်အများတန်းပါတယ်ဒါပေမဲ့တယောက်တစ်ချက်တောက်သွားရင်ကိုဒီလန်းကပြောင်းနေမှာမခုတ်ကြဘူးလားဆိုမဟုတ်ဘူးတဲ့တပည့်တော်တနစ်တစ်ခါမှရှင်းတာကြားတယ်ဒီတိုင်းပဲသူတို့လည်းငုံတိုးတယ်လက်ထဲဓာကြီးနဲ့ငုံတိုးတယ်အော်ဗမာတပြည်လုံးကိုအကျင့်ကအတူတူပဲကျုံနဲ့တော့မဖြစ်ပါဘူးဗျာသဘောပါလားကျုပ်ကဒီနားလေးကိုခဏတစ်ဖြုတ်သွားတဲ့နေရာကိုတိုင်မာချိတ်ထားတဲ့နာယီရက်နေရင်စိတ်ထဲမှာအူရားနေတာကြည့်လို့မရဘူးဖြောင်းနေဓာခဲလေးဝယ်ခဲ့စမ်းကထဲ့စမ်းကွာပြင်စမ်းကွာဖုန်းရရောက်ရပြင်နေတာမဟုတ်ဘူးကငါစိတ်ထဲမှာအဲ့ပြက်နေတာကိုကြည့်မရလားအပြက်ကြီးရှိပြန်လဲထုချေပလိုက်မထားနဲ့အလကားနေဘာလို့ချိန်ထားမှဒါလေးဖုန်းကြောင်းနေပို့ဆိုးတယ်ရှင်းလားဘာတကူမှခရုမဆိုင်ဘူးအဲ့တော့ဒီနေ့ညတော့အဲ့လိုရအောင်ပါပါဘုန်းကြီးဘာမလုပ်နိုင်ဘူးသိတယ်ဟမ်အဲ့တော့ဥစဉ်တို့စိတ်ထဲနဲ့မလွယ်ဘူးဆိုတာအဲ့ဒါဥစဉ်ကကားစီးနေလဲနားထောင်နေဘယ်နာပြက်ပြီးကွာဘာလို့ရောက်ရင်ပြင်ကြအောင်ဘုန်းကြီးကနှိုက်ပဲနှိုက်ချင်တယ်မနှိုက်မင်းတို့လမ်းနေလောက်ရောက်တော့မှာပေါ့နော်တို့ကဘယ်တစ်ချိန်မှပြက်လို့မရဘူးတညပြီးတညဇက်တိုက်သွားနေတာတနေရာချမ်းဖြစ်ပြီးနောက်ကပြဿနာတွေအကုန်လုံးနောက်ပွဲတွေအကုန်ပြက်ကုန်တယ်အဲ့တော့ပေးထားပြီးငါမပြက်ချင်ဘူးဟုတ်လားအမဲပြင်နေရင်ဒါမကောင်းဘူးလားအေးဒါအမဲကြီးယူဆိုင်နေရမယ်ကိစ္စတွေသဘောပါရဲ့လားဒါပြန်အားလုံး
ဝိုင်းပြီးကြိုးစားကြရင်ဖြစ်နိုင်မဖြစ်နိုင်အတိတ်ကအကျိုးပြီးတော့မမျောနဲ့မကောင်းဟမ်သို့တော့အဲ့ဒီကအကောင်းလာခြင်းရင်အခုပါလို့ကောင်းအောင်လို့ဖြစ်သမျှအကြောင်းမကောင်းကောင်းအောင်လို့ပြုသမျှအကြောင်းကိုမကောင်းကောင်းအောင်လို့ပြုသမျှအကြောင်းကာယကံပြုလဲကောင်းအောင်ပြုဝစီကံပြုလဲကောင်းအောင်ပြုအကုသိုလ်လုံးဝအဖြစ်မခံနဲ့ကျေနပ်ပြီလားဘသူတရားပြည့်ပြည့်ဥမတောင်းအောင်အမေရှေ့ကတိုင်ပေးပြီးသားဆိုရင်တော့တို့ရတယ်ဒါပေမဲ့အဲ့ဒီလိုအော်ဓာတ်ယုံဘုန်းကြီးပြောတာသဘောကျတယ်ကွာဆိုယုံတော့တရားမနာကြပါနဲ့ရှင်းသလားဒါဒီတိုင်းသဘောကျရင်အဲ့ဒီတိုင်းဖြစ်အောင်ကြိုးစားပါရှင်းနေကြလားကောင်းပြီအဲ့တော့ဒါလေးနဲ့ပတ်သက်ပြီးတော့ပြုပြင်ဖို့အရေးမှာပြင်လို့ရအကြောင်းလေးသိအောင်ဝတ္ထုလေးတခုထိုးပြဒါလဲတော်တော်များများကြားဘူးပိသားဇောခွန်နှစ်ကြိမ်ကိုဦးစင်းကတော့အဲ့ဒီတရားဘုတ်ကလေးနဲ့ပဲနမူနာထိုးထိုးပြီးဟောလို့ရှိပါတယ်ဒါလဲကျေးဇူးရှင်မုဂုတ်ဆရာတော်ဘုရားကြီးကိုကျေးဇူးဆက်လို့ဆရာတော်ဘုရားကြီးဟောတော်မူခဲ့တဲ့အတိုင်းပြန်လဲဟောကြားခြင်းဖြစ်ပါတယ်ခொနည်းရဲ့ဆယ်လ62ခုနှစ်မှာကျေးဇူးရှင်မုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မှာဟောခဲ့တဲ့ဇောခွန်နှစ်ကြိမ်54ခုနှစ်မှာတစ်ကြိမ်ဆရာတော်ဘုရားကြီးဇောခွန်နှစ်ကြိမ်ကိုနှစ်ကြိမ်ဟောပါတယ်ကြိုးကြလဲဟောထားတာတွေများစွာရှိပါတယ်။အဲ့ဒီထဲကဆရာတော်ဘုရားကြီးတွဲဟောခဲ့တဲ့တရားသူ့ပြမနတ်သားဘာလို့လဲ။သူ့ပြမနတ်သားဟာလက်ဝဲလက်ရနတ်သမီး900ရှိတယ်။နတ်သမီးဘယ်လောက်အချမ်းရနတ်သမီး900ရှိတယ်။ဟုတ်ပါလား။အဲ့တော့လက်ဝဲ900လက်ရ900ဆိုတော့1000ပေါ့နတ်သမီး1000နဲ့နန္ဒဝင်ဥယျာဉ်ကြီးထဲမှာသွားပြီးတော့ဥယျာဉ်ကစားထွက်နေတယ်သူ့ပြမနတ်သားနတ်စည်းစိမ်တွေခံစားနေတာပေါ့ဟုတ်ပါလားအဲ့တော့နတ်ပြမနတ်စည်းစိမ်တွေခံစားပြီးနေတော့တစ်ချိန်မှာနတ်သားကပင်လေကသိပင်ကြီးအောက်မှာထိုင်ပြီးတော့နေတဲ့ချိန်နတ်သမီး900ကသူ့ကိုခြေစုပ်လက်နဲ့ပြုစုတဲ့လူနဲ့ကပြဖြော်ပြေတဲ့ပုတ်နတ်သမီးနဲ့နတ်သမီးတွေကရှေ့မှာ900ဖြော်ပြေနေတယ်900သောနတ်သမီးကသစ်ပင်ပေါ်တဲပြီးတော့နတ်သားအပေါ်ကိုပန်းကြဟုတ်ပြီနော်နတ်သမီး900ရှေ့ကဖြော်ပြေနေတဲ့အဲ့ဒီဖြော်ပြေနေတဲ့ကပွဲကြီးတဲ့ကိုပန်းပွားလေးတွေကြားလာအောင်သူတို့သခင်ကိုအားရကျင်နဲ့အောင်ဖြောပြင်းနေကြတာပေါ့ဗျာ။နော်စိတ်ထဲမှန်းကြည့်လိုက်။နတ်သားကရှေ့ကနေစည်းစိမ်ခံစားနေတယ်။ရှေ့ကနတ်သမီး900ကပြုစုလှုပ်ကြွေးတဲ့ပုဂ္ဂိုလ်နဲ့ကတဲ့ခုံတဲ့ပုဂ္ဂိုလ်နဲ့ဖြောပြင်းနေကြတယ်။ဆိုကြတီးကြမှုတ်ကြပေါ့လေ။အဲ့ဒီအပေါ်900သောနတ်သမီးကပင်လေကသစ်ပေါ်ကပင်ပေါ်ကနေပြီးတော့မလုပ်လို့။ပန်းနေကျဲတယ်။ပန်းမွားလေးတွေကတဖွဲဝဲကြပန်းရနလေးတွေတင်းလို့စိတ်ကူးရင်ကြီးစိတ်ကူးရင်ကြီးအတော်အဆင်ပြေတယ်နော်။အဲ့ဒီလိုနေကြတဲ့အချိန်မှာโอ้ติปินบอก็ญ่อมมาเลย900หึติปินบอมาเฮ้ยเลยอปินบอเต็มมาแล้วนัทตมี้แล้วญ่อมมาနေมาပါပဲเนาะอญิงมาไม่နေနိုင်มั้ยอบอชอกเต็มหั่นล่ะไอ้ติปินบอก็นัทตมี้900ဖြုံးဆိုเปี่ยวไปปั้นบัวนี่ยัดตัวปั้นกลีนี่จ่าနေล่ะยัดตัวยัดตัวတော့อกုံลงก่นี่ขုံเนียก็နေပြီးတော့ဒါကဒီတိုင်ပင်ကပြက်လို့မရဘူးအောက်ကကတဲ့လူကပန်းပွားလေးတွေကနတ်သမီးနတ်သားလေးတွေဒီပန်းရနတ်နဲ့သူ့ပြမနတ်သားစီးစိမ်ခံစားနေတယ်အဲ့ဒီချိန်ဖြုံးဆိုအပေါ်ကနတ်သမီး900ပျောက်သွားတော့ပန်းလေးတွေကြတာရက်သွားတယ်ချက်ချင်းတော့မသိသေးဘူးကြည်ရင်ကြည်ရင်နဲ့အပေါ်ကသချင်းလိုက်ဆိုတဲ့အတန်ကောနော်အောက်ကသချင်းဆိုတော့အပေါ်ကလည်းသချင်းဆိုပေါ့လေကာရင်ခုံရင်နဲ့ပန်းလေးတွေကျင်းပေါ့ဒီလိုပေါ့ဆိုတော့900ပျောက်သွားတော့အသံတဝက်ယော့သွားတော့နတ်သားနည်းနည်းသတိထားမိလာတယ်ဟာအပေါ်ကဟာမနေဘယ်ရောက်ကုန်နော်ကြည့်တယ်တကောင်းမှမရှိတော့ရှေ့ကနတ်သမီးတွေလည်းသူတို့နတ်သားလိုက်ကြည့်လိုက်ကြည့်တော့နေကြအောင်နေကြအောင်ဟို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 900ဘယ်ရောက်သွားလဲမသိဘူးပေါ့သူတို့ကနေဘယ်သိမလဲနေဦးကွာရှာနောက်တယောက်များတွေ့သွားသလားပေါ့
ဘောပါသလားပြောလို့ရတာမဟုတ်ဘူးလေနော်သူတဲ့သာရာတွေ့လဲပိုင်ပါသွားမှာဟုတ်အဲ့ဒါနဲ့တုန်တက်ပြီတဲ့လိုက်ရှာကြည့်တွေ့နတ်ပြီ6ထပ်အကုန်ရှာတယ်ဒီ900ပဲပြောက်တွေ့မတွေ့တော့ဗြဟ္မပြီတော့ဒီနတ်သမီးတွေသွားတာမကောင်းဘာလို့သွားလို့လဲအဆင်မပြေဘူးဗြဟ္မပြီမှာအထီးအမှမရှိဘူးအဲ့နတ်သမီးသွားလို့လဲရမှာမဟုတ်အဲ့တော့အောက်ဖက်ဆင်းရှာတာကောင်းတယ်လူပြည်များသွားပြီးတော့ဗာများထူးခြားချက်ရှိတယ်လေကြည့်တယ်မရှိဘူးအဲ့ဒါလို့နဲ့တဖြည်းဖြည်းဒိဗ္ဗဆက်ခုနဲ့သူ့မြန်မာနတ်သားရှာလိုက်တာနတ်သမီး900ဘယ်သွားတွေ့တော့ဆိုတော့ဟေးဘယ်ရောက်လဲအဝိဇိဒေအိုးထဲမှာဒေအိုးတစ်လုံးနဲ့အတူတူဆက်မမလား900အော်ဒီအိမ်နော်ဟိုက်တော့နတ်သမီးတွေပြန်ခေါ်မလို့ register လုပ်မလို့ပြန်တယ်နော်အခုကနတ်သမီးတွေပြန်ပေးဆိုပြန်တောင်းအောင်ဘယ်သူနာတော့တောင်းဒေဦးရဲ့ရောက်ဒေဦးစီလာတောင်းလို့တော့မရှိဘူးတယောက်မှာသဘောပါသလားနတ်သမီး900ပဲရောက်သွားတယ်ဒေဦးရဲ့ရောက်သွားပြီကြည်စမ်းစိုးစိုးကသူတို့ပဲမှာတော့နတ်ပြည်မှာခင်ဗျားတို့ငရဲပြည်ဆိုတာလူပြည်နဲ့နတ်ပြည်တိုင်းကြည့်ရင်ငရဲနဲ့ဘယ်သူကပိုနီးတော့လူပြည်နဲ့နတ်ပြည်ကငရဲနဲ့ဘယ်သူကပိုနီးတော့လူပြည်ကပိုနီးတာပေါ့ဘယ်ငရဲနီးနေငရဲကိုလူပြည်နဲ့နတ်ပြည်ဘယ်ပြည်ကပိုနီးသလဲအေးဟိုအဝဲကြီးနတ်ပြည်ကနေတောင်လူပြည်ကြော်ပြီးဘယ်ဆင်းသွားလဲသတိထားခင်ဗျားတို့ကပိုနီးတယ်တစ်ချက်ချော်ရှော့ကနေသွားမှာသောပါလားဟိုအဝေးရအောင်ဆင်းချသွားတယ်ဘယ်ရောက်သွားအဝေးစီတဲအိုးထဲမှာတစ်လုံးနဲ့တစ်လုံးနဲ့အကုန်လုံးအကြော်ခံနေရအဲ့ဒါလည်းလာမေးဘူးတဲ့အရာတစ်ခုမှာရှင်ပြထားပါတော့တဲ့ငရဲရောက်တာလည်းဟုတ်ပါပြီကိုကံနဲ့ကိုငရဲရောက်သွားတာဟုတ်ပါပြီအဲ့ဒီတဲအိုးတွေကဘယ်သူကလာငားပေးထားတာလဲနော်ကြော်မဲ့လော်မဲ့လူတွေကတော့ဘယ်ကံတွေနဲ့ရောက်လာတာလဲတဲ့သူကအဲ့လိုမေးတယ်တရားမင်းကြီးဆိုတာတော့တရားမင်းကံနဲ့တရားမင်းသွားတာမာကလူလင်ကနေကုသိုလ်တွေပြုပြီးတရားမင်းဖြစ်သွားတာတပည့်တော်တို့သိပြီယမမင်းဘယ်ကံနဲ့ဖြစ်တယ်လဲအာမလီတို့ကလည်းတွေးမှတွေးနော်ယမမင်းဆိုတာလည်းကယ်စေရေးနတ်ခေါ်တယ်သူကပရဟိတလုပ်ငန်းဝါသနာပါတယ်နော်ငရဲမရောက်တဲ့ပုဂ္ဂိုလ်မရောက်ရောက်အောင်ရောက်ပြီးသားပုဂ္ဂိုလ်ကံကုန်ရင်ကျွတ်လိုက်လွတ်နိုင်အောင်သူကကယ်တင်ဖို့အတွက်သူကလည်းကုသိုလ်ပြုတဲ့နတ်သားပဲရှင်းသလားယမမင်းကြီးဆိုတော့ဟိုကာတွန်းနေတဲ့ရှောက်ရေးသလိုအယုတ်ဆိုးဆိုးကြီးလို့မထင်နဲ့သူကသတော်ကောင်းနတ်နော်ငရဲကိုမရောက်တဲ့လူမရောက်ရအောင်တော်ယုံတန်ယုံကံပုတ်ကိုကြီးတဲ့အမှုငဲအောင်သူကဆောင်ရွက်ပေးတဲ့ဈာကံနတ်သားဟုတ်ပြီနော်သူလည်းကောင်းမှုကုလို့နဲ့သွားတာအကုသိုလ်ကြောင့်ဖြစ်တာမဟုတ်ဘူးအဲ့တော့အခုငရဲရောက်သွားတဲ့ပုဂ္ဂိုလ်တွေကြတော့နောက်ကနှိမ့်ဆက်မဲ့ပုဂ္ဂိုလ်တွေဘယ်ကလာလဲဆိုတော့ဘေကမှလကနဲ့ငားလာတာမဟုတ်ဘူးကိုပြုတ်တဲ့ကံကြောင့်ကိုနှုတ်နှိမ့်ဆက်မဲ့ကောင်ပါလာတာရှင်းမလားဒီလူတယောက်ငရဲကလွတ်ပြီဆိုရင်သူ့နှိမ့်ဆက်မဲ့သရဝါအကုန်လုံးလဲမရှိတော့ဟိုကကံမစရုပ်တယ်ကံကြောင့်ဖြစ်လာတဲ့ရုပ်တရားရှင်းသလားဘာလဲဘာလဲအေးအဲ့တော့ကိုနှိမ့်ဆက်မဲ့ကံတရားစီကိုပြုတ်ထားတဲ့အကုသိုလ်ကံအလျောက်နှိမ့်ဆက်မဲ့တတ္တဝါတွေလဲပါလာပြီတာအဲ့ဒါသတ္တဝါမဟုတ်ဘူးကံမစရုပ်တည်းကျင်းရပြီလားအဲ့တော့ငရဲသားကတိတံလာကဘိခန္နလားဟုတ်ပါဘူးခမရတို့ဘာနဲ့ခမရတို့မွေးထားပြီးသားမပူနဲ့ဒီဘဝအချမ်းရမရှိလို့မပူနဲ့ဟိုငရဲကြနှိမ့်ဆက်မဲ့ကောင်တွေကတဘုံကြီးစောင့်နေရှင်းသလားတဘောပေါက်သလားကောင်းပြီအခုနတ်သမီး900ပဲရောက်သွားတယ်ဒေဟိုးရတွေပြန်သွားဆွဲထုတ်လို့ရမလားဒါငါမရတွေပြန်ပေးလို့လို့မရဘူးသူ့ပြန်မှာတုံလို့သွားလုံးပါဘောဗျာစီးစိန်တဝက်ပြုတ်ကြပါဟမ်နတ်သမီးတစ်ဖက်ကိုဘယ်လောက်900ကတဝက်ပြုတ်သွားပြီလန့်သွားလန့်သွားပြီတဲ့ပြင်သူ့ကိုယ်စုကြည့်တော့လဲစိတ်နှလုံးကညှိုးချုံနေတော့နတ်ဝတ်တန်စာတွေကမိမ့်မိမ့်နေနတ်ပြည်မှာကလူပြည်လိုအိုလိုက်နားလိုက်ဆေးရုံနေသွားလိုက်ယောဂါကုလိုက်ဒီလိုမဟုတ်ဘူးကံကုန်တော့မယ်ဆိုရင်နတ်ဝတ်တန်းစာတွေမိန်လာတယ်လက်ကြကြိုင်းကြ
ဒီကနေချွေးတွေပါတွေထွက်လာတယ်။နောက်ပြီးတော့နတ်ပြည်မှာမပျော်တော့တဲ့စိတ်တွေပေါ်လာတယ်။အဲ့ဒါနတ်သားတယောက်သိတော့မယ်ဆိုရင်ဟုတ်ပြီနော်။အခုလည်းသူ့နတ်ဘုရားတန်စာတွေမိလာပြီဆိုတော့ဟိုက်သူ့နတ်သမီးတွေကြည့်တော့လည်းအရင်လိုလက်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 တောက်တောက်ပြောင်ပြောင်မရှိတော့။အဲ့ဒါနဲ့ဒီ900တော့ဒေအိုးရဲ့ရောက်နေပြီ။900ကိုလို့ဆိုပြီးကိုကံကိုပြန်စမ်းစစ်ကြည့်တယ်။နောက်ထပ်9ရက်ဖက်
ိုးတွေပဲသွားမယ်မှတ်ထားအတူပြုတ်ထားတဲ့ကံนี่သူတို့ကအဲ့ထဲမှာစေတနာလေးနည်းနည်းကောင်းကဲလို့ခုနှစ်ရက်နောက်ကျနေတာလက်မဖြတ်တာနောက်ကျသွားလို့သဘောပါသလားဟို900ကဥသွားရောက်သွားပြီဘယ်လိုတို့ဒေဝိုးတွေကိုဒါပေမဲ့အဲ့ဒီဒေဝိုးတစ်လုံးတည်းကိုပဲအကုန်ရောက်မှာနော်အဲ့ဒါဘယ်လိုကံနေလဲဗျာလို့တော့မမေးနဲ့ခုတပြည်လုံးကိုရီးယားကားကိုတပြိုင်တည်းထိုင်ကြည့်နေတယ်တပြိုင်တည်းသနာတဲ့စိတ်ပေါ်တယ်တစ်လုံးတည်းသွားမှာမဘူးနဲ့ကျင်းသလားဟိုကမင်းသမီးကသရုပ်ဆောင်နေတာအဲ့ဒီသရုပ်ဆောင်တဲ့မင်းသမီးတောင်အခုဆိုတော်တော်အိုလာရောက်မယ်သူတို့ကဒီကသနာလို့မပြီးဘူးရှင်းတယ်နော်မင်းတချို့များကိုရီးယားကကြည့်ရင်ငုတ်တုတ်သေသွားတာတွေတောင်ရှိသေးတယ်နှလုံးယောဂနဲ့လीသဘောပါသလားဟဲ့အဲ့လိုမျိုးကတော့သေကြပါတယ်သူလည်းဟိုအောက်မှာကိုရီးယားမင်းသမီးတွေနဲ့အတူဒေအိုးမှာပွဲဆက်ကြည့်နေလေရဲ့အဲ့ဒီပွဲလန်းသမင်ကြိုက်တဲ့လူတွေအတွက်ပလာသငရဲဆိုတာသီးသန့်ရှိမိလောင်ပြင်ကြီးထဲမှာရှာမိခဲတွေရဲရဲကြီးပေါ်မှာရဲရဲညီနေတဲ့တန်ရီဘူးတွေတောက်ပြီးတော့အခုလိုပွဲကင်းကြီးထဲမှာထိုင်ရမယ်ကနေတဲ့မင်းသားမင်းသမီးကလည်းတန်စင်ကြီးပေါ်မှာရဲရဲညီနေတဲ့တန်ပြင်ပေါ်မှာတခါတဲ့နောက်ကနေပြီးတော့ဂျိန်ဆူးတွေနဲ့ရိုက်ပြီးတော့အကခိုင်းတော့ကပြနေရတယ်တွေးတန်တွေတရဲရဲထွက်မိတွေတဟုံးဟုံးလောင်နေတဲ့တန်ပြင်းမိပြင်းကြီးနဲ့ပလာသငရဲဆိုတဲ့ပွဲကြိုက်သူများအတွက်ငရဲနေရာသီးသန့်ရှိပါတယ်ဘာမှမပူပါနဲ့ပွဲကင်းကြီးကြည့်ပြီးကြတဲ့ဩတော်တော်သွားကြအောင်ပါပဲသဘောပါသလားရှင်းရောရှင်းသလားအတူတကွပြုတ်ခဲ့တဲ့ကံတွေရှိခဲ့တဲ့အတွက်သူတို့လည်းနောက်9ရက်နေပဲသွားတယ်ဟိုအဲ့ဒီထဲဦးလည်းပဲသွားမှာဆိုတော့သိကြောက်သွားပြီဟာဒီတိုင်းဆိုမဖြစ်ဘူးအဘယ်လိုလုပ်ရမလဲအဲတရားမကြီးစီပြေးဘုရားဘုရားဟေးပြောလေကွာကျွန်တော်သူ့ပြမနဲ့တာပါအေးပြောငါလည်းအားရမဟုတ်ဘူးတရားမင်းလည်းအားရမဟုတ်ဘူးမရ၄ယောက်နဲ့နော်ဘာလို့ရှုပ်တုံသူဒါပဲရှုပ်နေတာပဲနော်အဲ့တော့အခုကလူတွေလို့ပါဗျာ။အရာရှိကြီးတွေသွန်းနားသွားဘယ်တော့မှအားတယ်လို့မရှိဘူး။ဘာလို့နေတုံးဆိုတော့လဲသူလည်းရှုပ်နေတာပါပဲ။အဲ့တော့သကြမင်းကြီးစီသွားပြီးတော့ဘုဒ္ဓကြာကဲပါအောင်ပေါ့။ဘာကဲအောင်တော့။ကျလူတို့ပဲသူ့သက်9ရက်ပဲကြံတော့တယ်။အဲသူနတ်သမီးနတ်သမီးစီစိန်တဝက်တော့ဒေဝိုးရောက်သွားပြီ။သူလည်းဒေဝိုးရောက်မကဲပါအောင်ဆိုတော့သကြမင်းကြီးကသကြမင်းကဲနိုင်သလား။ကဲလို့ရရတယ်အရေးကြီးခင်ဗျားတို့ကသကြားခဲ့ပါဖះခဲ့ပါဘယ်သူမှမကင်နိုင်ဘူးဟမ်အဲ့သကြားမင်းဟာအဲ့ဒါငါမတတ်နိုင်ဘူးကွာလေငါမတတ်နိုင်မြန်မာမင်းကြီးသူသွားမြန်မာမင်းရောမကင်နိုင်ဘူးအကုန်လက်ပတ်ပြေးပဲမှဘယ်သူမှမကင်နိုင်တော့ဘယ်လိုလုပ်ရပါဆိုသကြားမင်းစီအကြံဉာဏ်ထပ်တောင်းဂျမ်းမင်းလောက်ပါဦးဘယ်သူမှမကင်နိုင်ဘူးအဲ့ဒါဆိုတခုတော့ရှိတယ်ကွာငါတို့ကိုးကွယ်ရအားထားရရှိတဲ့သုံးလောကထွတ်တာဖះလောကကြီးမှာပွင့်နေတယ်အဲ့ဒါကိုသာဝတ္ထိပြီဇေနုံအကြောင်းတော်မှာတရေသုတ်နေတယ်မင်းအဲ့ဒီသွားကြည့်ပေါ့ဆိုတော့ကဲတူတူပဲပြောကြစို့ကိုနာကြီးကလည်းထိုးပြီဆိုတော့နော်အဲ့တော့သူ့မြန်မာနတ်သားကချက်ချင်းလူပြီသာဝတ္ထိပြီဇေနုံအကြောင်းတော်ဖះရှိရာဆင်းချလာဆင်းချလာပြီဖះကိုယိုသေးစွာကြော့ပြီဖုံးတော်ကြီးတော်မူသောမြတ်စွာဘုရားတဲ့ဖះတပည့်တော်အာကဲတော်မူပါတော်ဖေဟဲ့တရားအဲဟဲ့နတ်သားအမီးမရှိခေါင်းမရှိအစမရှိအဆုံးမရှိမင်းဟာကဆိုင်းမစင်ဘုံမစင်ရောက်လာပြီးတော့မှဘာကြေရမှာတော့ဖေသိတာပေါ့ဗျာဟမ်
ဖျားဆိုတာအလုံးစုံဂုံသိတယ်ဒါပေမဲ့ပြန်မေးရမယ်သူစကားအရင်မြင်မရှိဘူးဘာကြေရမှာတော့ပြောဆိုတော့မာနပါဗျာတဲ့တပည့်တော်ဒီလိုပဲနန္ဒဝင်ဥယျာဉ်ထဲမှာတပည့်တော်ရဲ့စီးစိမ်ရှင်များဖြစ်ကြတဲ့နတ်သမီးတထောင်တက်ပျော်ပါနေပါတယ်အဲ့တော့900သောနတ်သမီးဟာပန်းပွားလေးတွေခြာရင်းကနေရုတ်တရက်ပျောက်ဆုံးသွားလို့ဖျားတပည့်တော်30ပုံလိုက်ရှာကြည့်တဲ့အခါအဝိဇိကရဲကဒေအိုးတလုံးထဲမှာအတူရောက်နေကြပါလေဗျာအဲ့ဒါတပည့်တော်ရဲ့ခန္ဓာကိုယ်လည်းတပည့်တော်တို့လည်းနောက်9ရက်နေရင်သိရပါမယ်သူတယောက်တည်းမဟုတ်ဘူးနောက်က900ပါပါသေးတယ်အဲ့တော့ခင်ဗျားတို့ဘဝဆက်တိုင်းအတူတွေတောင်းထားတာမရှိဘူးလားအဲဒေအိုးကြလည်းအတူတူပဲဒါဆိုရင်အဆင်မပြေဘူးလားဟမ်မပြေဘူးလားဟုတ်လေခင်ဗျားတို့ကတူနကိုဆိုတဲအိုးပြက်မှနေရထမရေဘူးအောင်မလေးတော်စွမ်းတာဒေဦးကြတော့လေတရေတဲ့ကြော်ရကြော်ရနောက်ဒီသူ့ပါထဲ့တော့သဘောပါသလားဒေတလုံးနဲ့ပဲကြော်ရကြော်ရမောင်ရေမောင်ရေဟမ်မကောင်းဘူးလားသဘောပါသလားအဲ့ဒါဆူတောင်းလဲကြည်တောင်းကြနော်နော်ဘဝစက်တိုင်းအတူဆိုတော့အခုဟိုမှာသူတို့အတူဖြစ်ကြအဲ့တော့တပည့်တော်တွေနောက်9ရက်နေရင်သွားတော့မှမြင်နေရပါပြီတဲ့အရှင်ဖုရားတနာချင်းကိုအကြောင်းပြု၍ကယ်တော်မူပါဖုရားဆိုတော့ဖုရားကဟဲ့သူ့ပြမနင့်ကံငါမကယ်နိုင်ဘူးဘိုင်းဖုရားကပါတယ်သူ့ကံကယ်ဖို့ထားတော့ဖုရားတောင်မှသူ့ကံနဲ့သူဟိုမှာခါတော်နာတဲ့ဒုက္ခဟမ်ဖုရားခါနာတာအုံဖွဲ့ဆိုပျောက်သလားမပြောက်တော့ဇီဝကဆေးကူရတယ်ဖះဆိုရင်သမားတော်တယောက်ရှိရသေးတယ်ဝမ်းချုပ်တာတောင်မှအုံဖွဲ့နဲ့မရဘူးစဉ်းစားနော်လောကမှာဖះတဲ့တကိုးကြီးတဲ့လူတေချာမှန်တော့တေချာမှန်တော့ဥသူမင်္ဂလာပြောရင်အเจ้าမဲ့မပြောဘူးအเจ้าရှိလို့ပြောတာဖះဝမ်းချုပ်ခொနှစ်ရက်အနေတိုင်းခက်နေတော့ဇီဝကကဆေးပေးတယ်ဖះဆိုတော့ဖះဂုံနဲ့လိုက်အောင်ဝမ်းနှုတ်ဆေးပေးရင်ရုံရင်ကြမ်းတမ်းလို့ရှူဆေးလေးပေးဒုတ်ချောင်းလေးမှာဆေးတုပ်ပေးလိုက်ဒါကိုခုနှစ်ခါရှူပါပေါ့လေအဲဒုတ်တစ်ခါရှူရင်ဆယ်ခါဝမ်းသွားတယ်ရှူုံလေးအဲဝမ်းနှုတ်ဆေးယူကြအောင်မလားသဘောပါသလားအဲ့ဒါနေဦးပြောအောင်မယ်အချိန်ကလည်းပြည့်နေပြီပြောနေတာတွေလည်းများနော်ရှူလိုက်တယ်ဆယ်ခါဝမ်းသွားတယ်အဲ့ဒါရှူဆိုပြီးဒုတ်သုံးချောင်းပေးထားခဲ့။နှစ်ကြိမ်ရှူခါ20သွား။ဇေဝကပေးပြီးပြန်သွားတာသူ့အတူလူမပါတယ်ရှိလို့ပြန်သွား။ညမိုးချုပ်တော့သာဝတိတကာပေးပြီး။နောက်ဖះစီလည်းပြန်မသွားနိုင်ဘူးသူစဉ်းစားတယ်ဟာဒုက္ခပဲ။ဖះတတ္တယအချောင်းရှူပြီးတော့30ဝမ်းအကြိမ်10ကဘောင်းကြိမ်30သွားပြီးရေချိုးဖို့မှားမှာငါမေ့သွားတယ်။ရေမချိုးရင်မရဘူးမရရင်ဒုက္ခရောက်မှာ။ရှင်းသလား?အဲဝမ်းနှုတ်ဆေးပတ်တော့ရင်အဲ့ဒါလည်းသတိထားအောင်ဝမ်းနှုတ်ဆေးတောက်ပြီးတော့ရေချိုးဖို့ပြင်းနေရင်လည်းခင်ဗျားတို့ဘာမှထူးမှမဟုတ်ဘူးတော့အဲ့တော့အဲ့ဒါဖះကတပ်ပညုတညံနဲ့ဒိဗ္ဗစကုညံနဲ့ဒိဗ္ဗသောတနာနဲ့ကြားတယ်ဇီဝကပြောတာကြားတော့မှဟိတ်အာနာရာရေချိုးဖို့ပြင်စမ်းဆိုပြီးတော့နောက်ဆုံးတစ်ချောင်းရှူပြီးတော့ဆေကာသွားပြီးရေချိုးလို့ကဲဒါလေးပြန်ကြည့်ဖះသူ့ဟာသူဝမ်းချုပ်တာလောက်တောင်အုံဖွတ်လို့လို့ဖះတောင်အုံဖွတ်မရရင်ပဲသေးချင်းစုကအုံဖွဲ့ရအောင်ဘုရားရုပ်တိရှိတာကိုပဲစဉ်းစားတယ်ဟင်ဘဲပေးတယ်ဆရာဘာလို့ပေးနိုင်မလဲဒီကြမ်းမရောင်ွားဘုရားဘာသာတည်းဟိုပေးတယ်ဆရာစီပြေးဒီပေးတယ်ဆရာပြေးဟိုဘိုးတော်စီသွားဒီဘိုးတော်စီသွားဟိုအုံဖွဲ့ယုံဒီအုံဖွဲ့ယုံဖရာတောင်အုံဖွဲ့မရဘူးဟင်အုံဖွားရရင်ဖះအုံဖွားအကုန်ထားပြခဲ့မှာပေါ့ရှင်းသလားခါနာတော့ခါနာပြောက်ဆေးတောင်းရတယ်ဗျာဝမ်းချုပ်တော့ဝမ်းချုပ်တဲ့ပြောက်ဆေးတောင်းရတယ်အဲ့ဒါကိုသူမန်းလိုက်ရင်အကုန်ပြောက်တယ်တဲ့အခုခေတ်ကရှိသေးတာနော်ဟိုတီလာရှင်မန်းပြောက်တယ်ဟိုကိုရေးလေးမန်းပြောက်တယ်အံ့ပါသူဝမ်းချုပ်တာသူဝမ်းနှုတ်ဆေးတောင်းနေရတယ်ဟမ်သဘောပါသလားဖះတောင်းမရတာဘယ်သူတတ်နိုင်တော့တတ်နိုင်မလားဘယ်သူကဘယ်သူအားကိုမှာဘုသူမြမသွားလျှောက်ပြီးမြတ်စွာဘုရားကိုအရှင်ပြကယ်တော်မူပါဟာငါမကယ်နိုင်ဘူးတဲ့မင်းကဘုသူကံသဗ္ဗေသတ္တကမ္မသကဘုသူကံနဲ့ဘုသူကြိုးပေးမှာ
เออล่ะขะเหมียวโหปูดีปูโหจ้องจะดีจ้องจะบ้ามาจ้องจะไม่ได้เนี่ยทุกข์กันเนี่ยชินล่ะตบออกป่าวล่ะตะชู80จอจี้ดิ90จอจี้ดิตูรู้ว่าตีတော့มั้ยเออล่ะตูตาเหลิ่งใส่ไม่ชอบตะมี้เหลิ่งใส่ไม่ชอบพ่อเนี่ยอิญตัวมาขะเหมียวหึอิญตัวมาลูกอ่ะโก้ด้วยโก้บ้ามาไม่รู้อ่ะตูตาใส่ไม่ชอบลูกตะมี้ใส่ไม่ชอบลูกหึตบออกป่าวล่ะဖျားတို့သေးသွားလို့အဖေမေသေးသွားလို့သားသမီးတွေငတ်နေတာမရှိပါဘူးဗျာ။ရှင်းရကြလား။သဘောပေါက်သလား။ကောင်းပြီ။သူ့ပြမှာဖျားကယ်ပါတဲ့။ရသလား။ဖျားတော်မကယ်နိုင်ဘူး။တပင်လူဝေးပြီပေါ့။ဖျားမှမကယ်နိုင်ကြတဲ့လူကယ်လို့ရမယ်။တခုတော့ရှိတယ်ကွာတဲ့။မင်းနှလုံးသွင်းကြည့်ဆိုပြီးတော့မှမကယ်နိုင်ဘူးဆိုတော့သူစိတ်ပြက်လက်ပြက်ဖြစ်သွားပြီ။ဟုတ်ပြီနော်။ဒါပေမဲ့အားထားရတော့ရှိပါတယ်ကွာတဲ့မင်းစူးစမ်းကြည့်ရင်တော့မင်းစူးစမ်းမှုပေါ်မူတည်တာပဲဖခင်ကဟုတ်ပြီနော်ကဲဖခင်က तू ကတော့မကယ်နိုင်ဘူးတဲ့အားကိုးစရာတခုတော့ရှိတယ်တဲ့ပါလေအဲ့ဒါဘာဖြစ်မလဲဘာဖြစ်မလဲဖခင်ကဘာအားကိုးနေလို့အေးဖခင်တောင်ဘာဟုအားကိုးနေတာလဲဒါဖြင့်မင်းကဲနိုင်တဲ့တလန်းတော့ရှိတယ်ဆိုတာဘာလို့ပြောတာတရားပဲရှိတယ်အလုံးမခုခမားတို့ရဲ့နှိမ့်ကြနေတဲ့ကံကြမ္မာဇိုးတွေကိုကဲနိုင်တာနားလည်သလားအဲဒါကြောင့်မနာတန်ကျုပ်လိုက်អော်နေတာသဘောမပေါက်ကြရင်ခမားတို့ကံအတိုင်းပဲအတတ်နိုင်ရှင်းလားကဲနိုင်တာပါပဲရှိတော့အလုံးတစ်ပြိုင်တည်းသာတရားဆောင်ဘေကံကြမှာဇိုးမှာခင်ဗျားတို့အနာမသိနိုင်ဘူးရှင်းလားကြည့်တို့ပြမှာသွားတော့မှဒေအိုးသေးကြပြီသားဒုတိယဘဝဆိုတော့ဘယ်ဇောတို့တာတမဇောကအကျိုးပေးတော့မှသူ့စီကိုဟုတ်ပြီနော်သို့တော့နတ်ပြည်မှာသူငရဲရောက်ကြောင်းလုပ်နေတာလားဆိုတော့မဟုတ်ပါဘူးတဲ့သူတို့ရောက်တဲ့ကံကအလေဇောငားကျဲနတ်ပြည်မှာသူကုသိုလ်မှလုပ်ဆရာမရှိပဲဟုတ်ပလားကုသိုလ်လုပ်ဆရာမရှိတော့ဒီအလေဇောငားကျဲအကျိုးပေးမှဟိုတားနိုင်သလားမတားနိုင်ဘူးတားစရာမရှိဘူးကျေနပ်ကြလားအဲ့တော့ခုခင်ဗျားတို့မှာအပေရောက်ကြောင်းလှုပ်ထားတဲ့ကံတွေရောရေတွက်နိုင်သလားမရတွက်ဘယ်ကံလားအကျိုးပေးမှာမမသိဘူးခိုးကနတ်တယ်မို့လို့သိတယ်ခုခင်ဗျားတို့သိသလားမသိအေးအေးဆေးနေတာပေါ့ဟင်အေးဆေးနေရမှာလားအပူတစ်ပြင်းစူးစမ်းရမှာလားမသိလို့ကိုစူးစမ်းရမှာခိုးကသင်ကြတဲ့9ရက်ဆိုတော့6ရက်လောက်ကနေလို့ရသေးတယ်ရှင်းသလားခုခင်ဗျားတို့ဘယ်ချိန်သေးမှာတို့ဘယ်နေ့တို့မသိလည်းဖြည်းဖြည်းပေါ့ဟုတ်ပြီနော်တရားကောင်းစေရန်ပါလေအချိန်မီကြည့်ဖျားအဲ့မှာတရားဟောတယ်သူ့ပြမှာနားထောင်กว่าတဲ့မင်းစိုးရိမ်မနေပါနဲ့စိုးရိမ်စိတ်ကလည်းတကယ်တော့ခန္ဓာဘယ်နှပါအဲ့ဒီစိုးရိမ်စိတ်ကလေးလည်းမြဲသလားမမြဲဘူးလားမင်းခန္ဓာကိုယ်ကြည်စားနေသူ့ပြမှာမင်းရုပ်တရားကောမြဲသလားမင်းကခொနည်းနေမှသေတာမြင်နေတာအခုမင်းခန္ဓာသေနေတာမင်းမှမမြင်ပဲတဲ့ရှင်းသလားဟိုအသေးကြီးတာကြောက်နေတာအချိန်ပြည့်သေနေတာကြတော့မမြင်ဘူးရုပ်ဆိုတာဖြစ်ပြီးရင်နာမ်ဆိုတာလည်းဖြစ်ပြီးရင်တကယ်ရှိတာခန္ဓာဘယ်နှပါခန္ဓာငါးပါးဖြစ်ပြီးတော့စိတ်တစ်စိတ်ဖြစ်တိုင်းဖြစ်တိုင်းဖြစ်ပြီးရင်ဘာသစ္စာသိတဲ့ညာကမဂ္ဂသစ္စာလဲလာချလိုက်ရောဟောဒီဇောတွေအကုန်ပြတ်ဟင်ဇောပြတ်ရင်ဒီဇောတွေအကျိုးပေးနိုင်ဦးမလားအဲ့ဒီမှာပထမဇောကဝိပဿနာပထမဇောဝင်လာဘာဇောဝင်လာဝိပဿနာပထမဇောဝင်လာတော့ရှေးကဖြစ်ပြက်ရှေးကဖြစ်ပြက်ရှေးကဖြစ်ပြက်ဘုရားကတရားဟောသူ့မြမကနာကတရားနာညာကခန္ဓာလဲတော့ဖုရားကပြောတယ်ယုတ်မြဲသလားမမြဲပါဘူးဖုရားဝေဒနာမြဲသလားမမြဲပါဘူးဖုရားစေတနာမြဲသလားမမြဲပါဘူးဖုရားဆိုမမြဲပါဘူးဆိုတော့နှုတ်ကဖြေလိုက်ညာကနှလုံးသွင်းလိုက်ဆိုတော့နတ်ဆိုတော့မြန်တာပေါ့ဗျာအဲ့ဒါနတ်ဆိုတာခမရတို့လိုသွေးတွေပြည်တွေသလိပ်တွေမရှိဘူးခုခမရတို့ကျွတ်တို့မှာညာကိုဖုံးတတ်တဲ့သလိပ်ကတပြည်သားလောက်ရှိတယ်တဲတယ်ရှင်းလားဒီသွေးတွေပြည်တွေကပိတ်ဖုံးထားတော့အတော်နဲ့မပွင့်နိုင်ခုအော်တာအော်နေတာဖြစ်ပြက်တာအော်တယ်ဘသူဘာဖြစ်တုံးမေးရင်အာမမပါမပေါ်တော့နှစ်သန်းတော့တခါလဲရုပ်ကြည့်တော့လည်းဖြစ်ပြီးရင်
เวทนาสัญญาสังขารวิญญาณจี้တော့လည်းဖြစ်ပြီးရင်နေတလားနေတလားဘာသစ္စာဒုက္ခသစ္စာပဲလို့ပိုင်းခြားခြားလိုက်တော့ဝိပဿနာပထမဇောလဲဝင်လာရောကြံတဲ့အလေဇော 5 အဲ့တော့သူ့မြန်မာနဲ့နတ်သမီး900နောက်ကအချမ်းရံနဲ့တရားလာနာတယ်ဖရာတရားဟောတော့နတ်သမီး900နဲ့သူ့မြန်မာတို့တရားနှလုံးသွင်းတော့အဲ့ဒီနားတဲ့သောတာပန်တည်သွားတယ်သောတာပန်တည်လိုက်ပြီဆိုတော့ဒီအပင်ငရဲသွားစရာအကြောင်းမရှိတော့အဲ့တော့အတိတ်ဘဝကလှုပ်ထားခဲ့တဲ့အပယ်ရောက်စေတတ်တဲ့အပရာပရိယဝေဒနိယကံတွေအကုန်လုံးကိုဗာနဲ့ဖြတ်ချညာနဲ့ဖြတ်ချအသေးမဦးခင်ဟောအခုသူ့မြန်မာအသေးမဦးခင်
www.tubyama.com မှာကြည့်ပါနတ်ပြည်မှာရှိတယ်သွားမေးကြည့်ရှင်းသလားတိုင်တယ်ပြီးမေးလို့ရတယ်သစ္စာပြုပြီးမေးလို့ရတယ်အခုချိန်ထိနတ်ပြည်မှာသူ့ပြည်မှာနတ်သားနဲ့900တို့ပျော်ပျော်ပါပါကြီးရှင်းသလားဘာတကားပိတ်သွားဘယ်လိုလုပ်လိုက်လို့အချိန်မီအောင်အသေးမဥခင်ရှင်းနတ်သလားဒါဖြင့်တို့ဖျားဟောတဲ့တရားတော်သည်ကဲနိုင်မကဲနိုင်ဖျားကဲမလားတရားကဲမလားတရားလည်းတရားအလိုလိုလားကဲမလားဆောင်းမကဲမလားဘသူကိုယ်တိုင်ဆောင်းမလားအဲ့တော့ဘယ်ခစ်တွေဘယ်လူတွေဘယ်လောကတွေဘလောက်ပြက်ပြဲခင်ဗျားတို့ပြင်ရင်ရမရအဲ့ဒီတခွန်းလေးပဲပြောချင်တာအချိန်မီအောင်ပြင်ကြရှင်းတတ်လားအားလုံးသဘောပေါက်သလားဟိုလူမေးကောဒီလူမေးကောမဲ့ကရွဲ့ကနဲ့နေမနေနဲ့မဲ့သေးသေးသွားမယ်ဟမ်ကိုဗမာရီရဲ့အကျင့်အကျင့်လို့ပြောတာတောင်ပလင်ပေါ်ရောက်နေတဲ့ဓမ္မဂရိကမို့လို့နှုတ်မင်းဟိုကျင့်လို့ပြောလိုက်ချင်နော်အဲ့ဒီအကျင့်ရုပ်ကကိုယ်တိုင်လည်းဘာမှမလုပ်နိုင်ဘူးသူများလုပ်တာလဲလက်ကဟမ်သူများလောက်တာလည်းကောင်းတယ်မဲ့ကရွက်ကနဲ့အကုန်မဲ့သေးသေးပြီးတော့ရှင်းတ်သလားခင်ဗျားတို့ခင်ဗျားတို့ဗမာတွေဗမာတွေအဲ့ဒီအချင်းဟိုချင်းဟမ်မကောင်းပုံကသူများကောင်းတာလောက်တော့လဲမကြိုက်ကိုကိုတိုင်းဘာလောက်တော့ဆိုတော့လဲဘာမှမလုပ်ဘူးအိမ်လည်းဘာမှမလုပ်ဘူးသူများချက်ကြွေးတာလည်းစားသေးတယ်ဟိုဟင်းကခါတယ်ဒီဟင်းကချိုတယ်လို့ပြည်လက်ဖေးဆိုင်သွားအလင်းနာတော့လျှောက်ပြောပြီးပြန်လာနွားစာတောင်စင်းပေါ်မရပဲနဲ့သဘောပါသလားနေရီထန်းဆိုတော့ကလေးတွေသွားထန်းခိုင်းကျင်တတ်တယ်နော်အဲ့လိုလူတွေများနေလို့ခင်ဗျားတို့အပြက်ထဲကအပြက်နဲ့မဲ့သေးသေးမဗျာကျင်တတ်သလားကဲမိ900လောက်တိုက်ကြမလားဟမ်ဇောဘနှစ်ကြိမ်တော့အားအကြီးဆုံးကအားအနည်းဆုံးကအဲဒါလေးမှတ်တာခင်ဗျားတို့လုပ်နေတဲ့ကောင်းမှုလေးကနည်းနည်းလေးရှိတော့ပထမဆုံးအချိုးပေးဖို့အခွင့်မတအားဘူးဗျာကြီးကြဲကြဲခုမှသူကကောင်းထားပြီးတော့တကီကန်လေးကဘယ်တော့အချိုးပေးမှာတော့လုံးဟုတ်လားဟိုကသူခင်ဗျားတို့အဘတွေကကောင်းတဲ့ကန်တွေကိုတတန်တရာလုံးကဘယ်လောက်လှုပ်လာမှမသိတော့အခုဘယ်လောက်ဆိုးဆိုးသူတို့ကအခုချိန်ထိစင်ပေါ်ကသဘောပေါက်သလားနေတို့ကတသက်မှမကောင်းဘဲနဲ့ဘယ်တော့အကျိုးပင်ဘယ်တော့မှမပေးဘူးခမ့်မိန်မိန်လေးပဲရှိဖြည့်ရှင်းနသလားဒါဖြင့်အချိန်မီအောင်ဘသူတရားပြက်ပြက်အသေးမူးခင်အဲ့တော့ခန္ဓာဘယ်နှပါဖြစ်ပြီးတော့ဘာသစ္စာတိတဲ့ဉာဏ်ကသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကအေးအကယ်သို့သစ္စာလေးချက်ပြိုင်နေကိမ့်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆသောသတိမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှတန်တရာဝဲဩကဒုက္ခဒဲကလွတ်မြောက်နိုင်အောင်အချိန်မီပညာလို့တိုက်တွန်းရင်းနဲ့နားကြစို့